Hello，Hello，阿拉们明了吧？第二个话我的 NLB second 故事的独立阿伯不？刚才阿罗 part of B BUS taking 讲，讲我呗读啊，第个表啊，第个呗，第讲啊，第个呗巴拉吧。第啊表面讲啊的阿罗，第内边儿BUS 讲的，BUS 是巴雷不？BUS 个。哦，Lobo 对的马高青年都没，Hidden 马高模特都没，Future P 一个人都没不，BUS Lobo 对一个人都没不，比较让的见面敲门不，知道吧？按说 BUS 这个巴雷不，BUS 这个是包括的雷不，按说云南里面也没好的么啦，阿拉没录音，按说 BUS 这个哦，到哪里了？帮你打表来我们。BUS stack 啊，巴雷说了，第三张机器表，第 why not learn something 说，第二个第 very 脑力班伢人说，啊话呗，对 BUS tap load 的说的宝贝，包说到巴鲁考的说 very 脑力巴鲁考的说，第 lexicon local lexicon term 哦，lexicon 说巴马罗罗慢着没他慢慢比着，第二个你这个龙的东西对。对的，毕业的啦，你差不多都必须他们那一半年，lexicon ten 了，考不？对吗？example 是 noun verb 的，dr 考 lexicon ten。lexicon 的 part of speech lexicon ten 就是第六对吧？那表里来的，第六这个龙的龙顺，something 那点的答案 noun 啊，答案 noun 怎么了？noun 的 double 的说的 lexicon ten 的个的多高表来的呗？的 noun 顺，verb 顺，vb。L 本身不，的奥马沙龙奥马囊机外机大意的，没啥我的么啦？的这个龙的对立片也老奥马哩，哎所以囊准囊囊不，外准外不，L 本身不，的 BUS step 漏着啦，step 漏的说啊，的啥讲的讲什么？奥马都能得上的囊啦外啦说啦，奥马来比，的就那 Facebook 里边都 step 漏的么啦？L step 漏的，BUS step 漏的都搞了，帮我们撸啊罗地聊的么啦？对啊，囊打外说的，咱们没心啊没地的。包括 BUS 在漏了路的时候，第这个路，这个路那路那的路嘛，所以拉没所以点么啦，拿拉发了，因为水泥嘛的三 S 干嘛嘛，我怎么啦，的小皮路嘛没啊，啊讲 BUS 在漏啊的不？application 啊，把来说，的 BUS 这个啊，困难比较多，的 speed recognition 的漏里啊的，毕竟说都要把漏里啊的说，他把说表面用里啊，的是啥讲嘛自己，the eiffel tower is located in Paris 不？it is 24 meter high 不？the machine it is so be our new name ti ho de ma la chano lu ga ti da it is so eiffel tower new na machine ti a bus tag lou ya de a mo speed recognition ni lou de ni ma a myai tong ni ya de bo bus tag ga a lo pon sa tu application a so yin speed bus tag lou pho bus tag lou pho markov chain lou ya de bo markov chain tong me bo a so markov chain a chang tong me markov chain so ra ba le so ro tower ro ဒီမှာဒီမှာဒီဟွာကြီးရေးပြတာမကောအချိန်တွေမှာသူ့ရဲ့rule တွေတော့အများကြီးရှိတယ်ဗျဒီနေ့မှာအရေးကြီးဆုံး rule ကပါလဲဆိုတော့ဒီ sequence တစ်ခုရှိတယ်ဗျ sequence တစ်ခုကြည့်မယ်ဆိုရင်နောက်ဆုံးတစ်လုံးကိုတို့ရောမမ်းမယ် predict လုပ်မယ်ဆိုရင်သူ့နဲ့အနီးကပ်ဆုံးစာအရေးကြီးဆုံးမကော chain is a sequence of event the future only depend on the in the present ဘာလဲဆိုတော့ဒီ why not learn ဆိုရင်ဒီနောက်ကတစ်ခုလာမယ်ဆိုရင် verb လည်းဖြစ်နိုင်လဲ noun လည်းဖြစ်နိုင်ဟုတ်တယ်မလားအဲဆိုရင်ဒီ verb ဖြစ်ဖို့ရာခိုင်နှုန်းကနည်းတယ်လေ။ဘာလို့ဆိုတော့ verb ပြီးရင်လူတွေကဒီ verb ပြီးရင်နောင်းလာဖို့ရာခိုင်နှုန်းကများဟုတ်မလား။ဒီ verb ပေါ်မှာ mute ရလေ။ land တရားကိုဒီအဆက်လေးကို predict လုပ်ဖို့ဒီ land ပေါ်မှာပို့ပြီးတော့ mute ရတယ်။ why not ပေါ်မှာတိတ်မ mute ဟုတ်မလား။သူ့အရှိတ်စကားလုံးเนี่ยဘာဖြစ်ပါညာဖြစ်တာကိစ္စအသေးမရှိဘူး။ဒီအနောက်ဆုံးစကားလုံးကပို့အရေးကြီးရဆိုတဲ့တပေါ့။ဒီ verb ကိုဒီနောက်ဆုံးဒါ predict လုပ်မယ်ဆိုရင် verb က land က verb လာနဒီရောက်သိရင်ဆိုရင်ဒါအောင်မှန်းလို့ရရဆိုတဲ့တပေါ့ပေါ့။ဒီမှာကျွန်တော် example တစ်ခုပြတာဒါအတီတော့မဟုတ်ဘူးပေါ့။there h1 h2 h3 h4 ရှိမယ်တကယ်လို့ probability of h5 or given h5 ကိုရှာမယ်ဆိုရင်သိရမလားဒီတစ်ခုလုံးကြီးကိုပြန်ပြီးထည့်သွင်းကြမလို့မယ်ဒီ h4 ကိုပဲအဓိကဦးစားပေးပေါ့ 1 2 3 4 ကိုရှိမယ် five ကို predict လုပ်မယ်ဆိုတော့ four မှာပို့ပြီး multi တယ်ပေါ့ 1 2 3 မှာတိတ်မမူတည်ဘူးအဲ့လိုဆိုတဲ့တပေါ့မူတော့ multi ရတယ်ဒါပေမဲ့တိတ်မမူတည်ဘူးဆိုတဲ့တပေါ့အဲ့ဒါမာကော့ချိန်ဆိုတာနမရတာနဲ့ရှုပ်နေအမေရိကန်မာကော့ချိန်ဆိုတာဒီတခုခုမန်းဆောင်မယ်ဆိုအနောက်ဆုံးစာပို့အရေးကြီးရေပေါ့မနေ့ပြန်မိုးရွာလာမရွာဘူးလို့စာဒီနေ့
ဒီနေ့ပုံမှာပုံမူတည်ဟုတ်မလားအရင်တစ်ပတ်ကောက်စားအရင်နေ့ရောက်စားတိတ်မမူတည်ဘူးဆိုတဲ့ပုံအဲ့ဒါကိုပြောချင်တာဒါကတော့ခုနကမာကော့ချိန်းဆိုတော့ဒီအဲ့ဒါလေးပုံစံလေးပြန်အောင်လုပ်တာပေါ့ဗက်ကနေနောင်ပြောင်းဟုတ်တယ်မလားဗက်ကနေနောင်ပြောင်းဆိုဖြစ်နိုင်ခြင်းတစ်ခုရှိတယ်အဲဗက်ကနေတောင်းမနောင်ပြောင်းတောင်းမဗက်ကနေဗက်နေမဲ့ပြန်ရှိမယ်ဟုတ်တယ်မလားအမိုးရနေဘူးမိုးရမယ်အတားမဟုတ်ဟိုမိုးရနေဘူးတည်မလားအမိုးနေဘူးနေဘူးလည်းပြန်ဖြစ်နိုင်ရဟုတ်လားဒီဒီ sequence တစ်ခုကနေတစ်ခုပြောင်းမယ်ဗျာဒီ vec ကနေ vec လည်းပြန်ဖြစ်နိုင်ရ vec ကနေ noun ဒီဒီနေရာမှာဒီနှစ်ခုပဲရှိလို့နော်အတခြားနေရာဒီ adjective တွေပါခဏထားလိုက်အောင် vec နဲ့ noun နှစ်ခုပဲရှိရထားလိုက်တော့အဲ့ဆိုတစ်ခုတစ်ခုပြောင်းမယ်ဆိုရင် vec ကနေ noun ပြောင်းမယ်ဒါမှမဟုတ်vec ကနေ vec ပြန်ဖြစ်မယ်ဒါမှမဟုတ် noun ကနေ noun ဝင်ဖြစ်မယ်ဒီဒါဒီနှစ်အကွင်းလင်းတစ်ခုရှိတယ်နော်အဲ့ဒါဆို vec ကနေ noun ဖြစ်ပေါ်ရခိုင်တော့ပုံများတယ်မလားအဲ့ဒါဆို 0.6 ထားလိုက်မယ်ဗက်ကနေဗက်ပြင်ကိုရခိုင်တော့ 0.2 ထားမယ်ဒါဒီဒီစာကြောင်းကတော့ခုနအရှိအတိုင်းပါပဲသူကဒီ sequence တစ်ခုရဲ့ probability ကိုပြောချင်တာပေါ့ဒီမှာကသူကဒီ type of stochastic လို့ပြောတာသူကဒီဟိုကိုပြောချင်တာ random parallel ကိုပြောချင်တာအဓိကက random parallel ဆိုတာဒီ probability parallel ကိုပြောချင်တာတစ်ခုနဲ့တစ်ခုပြောင်းမယ်ဆိုသိရမလား percentage နဲ့ပဲပြောလိုက်ရမသိရမလားအတီပြောလို့မရဘူးဒီထားတာဗက်ကနေနောင်ပြောင်းတယ်အဲ600ရာခိုင်နှုန်း60ရာခိုင်နှုန်းပြောင်းနိုင်ခြေရှိရာခိုင်နှုန်းနဲ့ပဲပြလို့ရတာမလားတခုတခုပြောင်းလဲဆိုတာရာခိုင်နှုန်းနဲ့ပဲပြလို့ရတယ်ဆိုတဲ့တဘောပြောချင်တာ stochastic ဆိုတော့ဒီနေရာမှာပြောချင်တာအဲ့ဒါဆိုရင်ကျွန်တော်ကဒီလိုပုံစံလေးရလဲဟုတ်မလားဒီလိုအဝိုင်းလေးနေဆိုရင်အဝိုင်းလေးတွေကိုဒီကျွန်တော်တူ course မှာရှိတဲ့ဥပမာသူကဟိုပေးတာပါလို့ဒီအဲဒီဘယ်လိုပြောမလဲ dressing ရဲ့ state ပေါ့ထားပါတော့လေဒီရေဆိုရင် solid state ရှိမယ် solid state ရှိမယ် liquid state ရှိမယ် vapor state ရှိမယ်သူရပြောင်းလဲနိုင်ခြေ state က၃ခုပဲရှိရဟုတ်တယ်မလားအဲ now state တစ်ခုရှိနော် now state တစ်ခုထည့်ပေါ့သူဖြစ်နိုင်ခြေက၃ခုပဲရှိရ state အာ assign အခဲအနေနဲ့ရှိရင်ရှိမယ်ဒါမှမဟုတ်အရေးအနေနဲ့ရှိမယ်ဒါမှမဟုတ်တည်ရမလားအရေငွေ state အနေနဲ့ရှိရင်ရှိမယ်ပေါ့အဲဒီ state က၃ခုပဲရှိမယ်အဲ state ၃ခုကိုကျွန်တော်တို့ကဒီ markov chain ဆိုတာဒီ chain လို့ဒီပုံစံလေးဖြစ်အောင်ပြလိုက်တာပေါ့ဒီသူ့ရဲ့တွားရလမ်းလာရတွေပေါ့ဒီ liquid ကနေ liquid ပြောင်းမယ် liquid ကနေ solid ပြောင်းမယ်အဲဖြစ်နိုင်ခြေတွေကိုကျွန်တော်တို့အကုန်လုံးတက်လို့လောက်လိုက်တာအဲ့ဒါတွေဒီဒါကိုကျူပေါ့အဲဒီမှာ parallel state တွေကိုဒါကို state လို့ခေါ်ရပေါ့ဒီမှာ parallel component တွေ state လို့ခေါ်ရပြီးကြတော့အဲ့ဒါဆိုရင် pure state လောက်ရတော့ဘာလို့ဆို pure state ကတစ်ခုတစ်ခုပြောင်းတာမယ်ဒီနေရာမှာဒီ solid liquid နေရာမှာဒီ noun တွေ verb တွေကိုအစားပြင်ကြည့်လိုက်အဲဒါဆို noun ဒါဆို verb အိုးဆိုတာ other ကိုပြောတာကနနဒါတော့အများကြီးရှိတယ်ဗောရမဘီးတရာတွေကဒီအထက်မှာဒီရိုးရှင်းတဲ့အစားကိုရိုးရှင်းအောင်လုပ်လိုက်တယ်သုံးခုပဲရှိထားရတော့နောင်ရဲ့ဇက်ရဲ့အာသောရှိတယ်အဲ့ဆိုရင်နောင်ကနေဇက်ပြောင်းမယ်ဇက်ကနေအဲဒီအာသောပြောင်းမယ်ဆိုရင်သူ့ရဲ့ပြောင်းလဲနိုင်ရှိတဲ့လမ်းကြောင်းတွေကိုဒီဖြစ်နိုင်ရှိတဲ့အကုန်လမ်းကြောင်းတွေဆွဲထည့်လိုက်တယ်အဲ့ဒါကို Markov chain ပုံစံပေါ့ဒီသူ့ရဲ့အဲ Markov chain ပေါ့အမှဆိုရင်ဒီတစ်ခုကနေတစ်ခုပြောင်းလိမ့်မှာဟုတ်တယ်မာကော့ချိန်းမှာအမှသူ့ရဲ့ပါတဲ့ component ကိုဒီပြောပြတော့ဒီမာကော့ချိန်းမှာဒီတစ်ခုကနေတစ်ခုပြောင်းတော့ဆိုတော့ transition probability လို့ခေါ်တယ်အဲဘယ်လိုလဲဆိုတော့ဒါကတော့ state တို့အရှင်းတော့ရှင်းရှင်းစရာမလိုပါ transition ဆိုတာပြောင်းလဲတာမဟုတ်တယ်မလား state တစ်ခုကနေတစ်ခုပြောင်းနေဆိုတာအဲ transition လောက်တာပဲလေကျွန်တော်ပြောတော့ तू ကမာကော့ချိန်းရဲ့ stochastic လို့ပြောတာဒီ probability ပါ ው ပါတာလေအဲ state တစ်ခုကနေတစ်ခုပြောင်းနေဘယ်လောက်ရခိုင်နှုန်းရှိရ state တစ်ခုကနေတစ်ခုပြောင်းနေဘယ်လောက်ရခိုင်နှုန်းရှိရအဲ့ဒါကိုပြောချင်တာအဲနောင်ကနေနောင်ကနေအဗက်ကိုပြောင်းရင် 0.2 အဲနောင်ကနေနောင်ကနောင်ကိုနောင်ကနောင်ပဲပြန်ဖြစ်မယ် 0.2 အဲ့လိုပေါ့အဲ့လိုပေါ့အဲ့လိုဒီရာခိုင်နှုန်းမေးစရာရှိတယ်ဒီရာခိုင်နှုန်းเนี่ยဘယ်လိုထွက်လာတာလဲပေါ့ဟုတ်တယ်မလားပြောင်းလာတာဟုတ်တယ်ဒီရာခိုင်နှုန်းเนี่ยဘယ်လိုထွက်လာလဲအဲ့ဒါအနောက်မှာပါမယ်ပေါ့ဒီရာခိုင်နှုန်းဘယ်လိုထွက်အောင်လုပ်တာလဲပေါ့အဲ့အဲ့ဒါမာကော့မော်ဒယ်နဲ့ရာခိုင်နှုန်းရအောင်လုပ်တယ်ပေါ့အဲ့လိုပုံစံအဲ့ဒါဆိုရင်ကျွန်တော် transition ဆိုရင်ဒီရလာတဲ့တန်ဖိုးတွေဒီ metric ပုံစံရေးလိုက် transition metric ဖြစ်သွားရဟုတ်တယ်မလားဒါတော့ရှင်းနေတယ်ဘာမှမဟုတ်အဲဒီရလာတဲ့ဒီနောက်ကနေအဲချရေးလိုက်တယ် component ဒီ state ကတော့မှုရှိရဟုတ်တယ်မလားအဲ့ဆိုရင်ဒီ state ကတော့မှုဒီမှာ state အများကြီးရှိရင်ရှုပ်တော့မှာပေါ့ state တော့ state ကိုရှိနောက်ကနေနောက်သွားတာ 0.2 ရှိမယ်အဲနောက်ကနေ vert သွားတာ 0.2 ရှိမယ်အဲ့ဒါရခိုင်နှုန်းဆိုတော့ဒီတုံးခုပေါင်းလိုက်အလုံးပေါင်းအောင် 1 ဖြစ်မယ်လေဟုတ်တယ်မလားနော်အဲ့ဒါ transition ဒီ transition probability ကို metric ပုံစံနဲ့ရေးလိုက်တော့ transition metric ဖြစ်သွားတယ်ပေါ့အဲ့ဒါဆိုရင် initial state ကဘာလို့ပါလာရလဲဆိုတော့ကျွန်တော်ဇကလုံးကတစ်ခုကနေတစ်ခုပြောင်းရင်ဆိုရင်ဟုတ်တယ်မလားတကယ်လို့အဲ့ဇကလုံးကအစမရှိဘူးအစကဘာမှမရှိဘူးဟုတ်တယ်မလားဒီအဲ့စာကြောင်းတစ်ကြောင်းရှိရဲ့ဗျာအစာကြောင်းတစ်ကြောင်းမှာအဲ့စာကြောင်းကအစစာကြောင်းဖြစ်နေမယ်ဆိုတော့သူ့အစမှာဘာမှမရှိဘူးလို့ဟုတ်တယ်မလားသူ့အစမှာဘာမှမရှိလို့အဆင်မပြေဘူးလို့ဟုတ်တယ်မလားအဲ့ဆို initial state တစ်ခုထည့်ရမယ်အခုနောင်ကနေဇက်ပြောင်းတယ်ဇက်ကနေနောင်ပြောင်းတယ်အဲ့ဆိုရင် initial state တခုထည့်မယ်ထည့်မှတေချာမယ်ဟုတ်တယ်မလားစာကြောင်းတစ်ကြောင်းရဲ့အရှိဆုံးစာဟုတ်ဆို
as an initial state ကိုပိုင်လို့ထားသဘောထားတယ်ပိုင်ဆိုခုနဒီ 2.14 ပိုင်ကိုပြောချင်တာမဟုတ်ဒီကိုစားပြုဆိုတဲ့ပိုင်တစ်ခုပေါ့ initial state ပေါ့အဲ့ဆိုရင်ဒီ transition metric ရဲ့အဲဒီ transition metric ကပိုပြည့်စုံသွားတယ်ပေါ့ initial state ထည့်လိုက်တော့အဲဒီဒါကတော့ဒီဒါတန်ဖိုးတွေကကိုယ့်ကိုယ်ဟိုကအနောက်ကနေဘယ်လိုရလဲဆိုတာပြချက်မှာပါလာဟိုင်မယ်အဲဒါကတော့ initial state ပေါ့ပုံစံဒီလိုလေးဖြစ်တော့ပိုလာတော့ပေါ့ဒါကအဒါခုနောက်စာရေးပြန်ပြောပြတာပဲဒီ transition table transition table a metric a table ရှိဟမ်းလား a table metric လို့ပုံစံနဲ့ရေးလို့ရတယ်လေဒီမှာအဲ့ဒါဒီမှာဒီရတရားတန်ဖိုးလို့ဒီလို metric လို့ပုံစံရေးလို့ရတယ်ပေါ့အဲ့ဆိုရင်ကျွန်တော်ကမှတ်ထားမှာက Markov chain မှာ component ကနှစ်ခုရှိတယ်ဘာလို့ဆိုတော့ state ရယ် transition metric ရယ် state ကအလုံးလေးဟုတ်တယ်မလားအလုံးရယ်အလုံးလေးအလုံးတစ်ခုနဲ့တစ်ခုပြောင်းတဲ့လမ်းကြောင်းရယ်အလုံးရယ်လမ်းကြောင်းရယ်အဲ့နှစ်ခုပဲရှိတာအလုံးရယ်ဒါအလုံးဒါကလမ်းကြောင်းဒါလမ်းကြောင်းတစ်ခုတူကဒါ transition metric ပေါ့ဒီအဲ့ဆိုရင်အမ် Markov BY ဆိုရင်အမ်အခုနအဒီဒီ metric ဒီ metric တွေကတန်ဖိုးတွေရအောင်ဘယ်လိုလုပ်ရမလဲဆိုတော့ဒီ hidden Markov model နဲ့လုပ်မယ်ပေါ့အဲ့ဒီနေရာမှာ hidden ဆိုတဲ့စကားလုံးပါလာဆိုတော့အပြီးကျမှပြောပြမယ်အဒီ hidden Markov model မှာကဘာလဲဆိုတော့ဘာလို့ hidden ဖြစ်နေလဲဆိုတော့ခုနကျွန်တော်ပြောသလိုလေဒီလူကဒီ jump ဆိုရင် vertman တည်တယ် run ဆိုရင် vertman တည်တယ် fly ဆိုရင် vertman တည်တယ်ဒါပေမဲ့ machine ကမတည်ဘူးလေဟုတ်တယ်မလားကျန်းဆိုကျန်းပဲ run ဆို run ပဲ fly ဆို fly ပဲမင်းနောက်ကဒီ b ဟိုဟာတွေပစ္စည်းတွေတမနာတွေပါညာမသိဘူးလေဟုတ်တယ်မလားဘလို့သိမှာလို့လူကတော့အငယ်ကလေးကလင်းနဲ့စာတင်ရတော့သိလာတာပေါ့အဲ့ဒါဆိုရင်ဒီ noun တွေ verb တွေကဒီ hidden ဒီလူအတွက်ဆိုရင်တော့ hide မဖြစ်ဘူးပေါ့ဒါပေမဲ့ machine အတွက်ဆိုတော့ဒီ hidden ဖြစ်နေရဆိုတဲ့ဘောအဲ hidden ဆိုတော့ဒီမှာ ssss လေးနဲ့ပြလိုက်တယ်ပေါ့အဲဒီအဲ့လို hidden ဖြစ်နေဆိုပြောရှင်းအားကြတော့ကြောက်မလို့ဒီ hidden markov ဖြစ်တော့ပေါ့အဲ့ model တော့မဟုတ်တဲ့ hidden markov ပေါ့အဲ့လိုပုံစံဒါ hidden state ပေါ့ခုနအစဒီ markov model မှာ तू က state ဟုတ်တယ်မလား hidden markov model မှာ तू က hidden ဖြစ်သွားတယ်ပေါ့ဒီ hidden markov model မှာတစ်ခုထပ်ပို့လာဟဲ့အဲဒီ emission transition probability ပြီးကြတော့ तू က emission probability ကိုရှိတယ်ဒီမှာ emission probability အဲ तू က state ကိုကျွန်တော်က ဒီမှာအစားဒီဟွာပေါ့ဒီ hidden state ရှိရ hidden state ကနေမှာထပ်ပြီးခွဲတဲ့ဥစ္စာ emission probability လို့ခေါ်တာအပါဥစ္စာဒီတော့ဒီအပုံကြည့်နေနေရှင်းတယ်ဗျာဒီ verb ဆိုရင် verb ထဲမှာ verb ထဲမှာအများကြီးရဟုတ်မလား going level ပဲ to level ပဲ e level ပဲဒီထဲမှာဒီကိုအင်္ဂလိပ်စာထဲမှာရှိတဲ့မြတ် verb တွေအကုန်လုံးကိုဒီ hidden state တွေလာထည့်လိုက်ရဟုတ်မလားအဲ့ထားပါတော့ go verb ထဲမှာ going ရဲ့ရာခိုင်နှုန်းကဘယ်လောက်လဲ verb ထဲမှာ to ရဲ့ရာခိုင်နှုန်းကဘယ်လောက်လဲ verb ထဲမှာ e ရဲ့ရာခိုင်နှုန်းကဘယ်လောက်ဆိုကိုယ့်ရဲ့ train ထားတဲ့ corpus မှာမူတည်ရပေါ့အဲ့ဒါပြီးကြမှာနောက်မှာပြန်ရှင်းပြထားတယ်အဲ့ဒီအဓိကမှတ်ထားရမှာကဒီတခုတိုးလာခဲ့ပြီပေါ့ hidden state ကတော့ hidden state ဖြစ်သွားတယ်ပေါ့ပြီးကြရင် transition probability ကိုရှုမှလည်းမဒီကဒီမှာရှိတဲ့ transition probability ရဲ့အဲ့ဒီမှာရှိတဲ့လမ်းကြောင်းကဟွာပေါ့ emission probability ပေါ့ဘာလို့တော့observable ကိုခေါ်ရစားဒီ going နဲ့ to တွေ e တွေကmachine က observe လုပ်လိုက်ရတော့မြင်နိုင်တယ်လေဒီ machine က verb တွေပဲမမြင်နိုင်ရအောင်လားဒီ going နဲ့ to e တွေဆိုသူကမြင်နိုင်တယ်ဆိုတော့သူက observable မြင်နိုင်တယ်ပေါ့ဒါကဒီအလုံးကမမြင်ဘူးပေါ့ဒီလေးတော့မြင်တယ်ပေါ့အဲ့လိုဆိုတဲ့ပေါ့ emission probability ကလည်းအတူတူပဲ transition probability တူပဲအဲခုနတကူဒီခုနကဒီ metric လို့ပုံစံကြီးလဲပေါ့ noun နဲ့မှာဒီ noun ကနေအဲ going နဲ့မှာဘလောက်ရောက်ရတဲ့နှုတ်ရှိရဘလောက်လာရဲ့နှုတ်ရှိရပါဒီနေရာမှာက ss ss ဆိုတာဒီအများကြီးရှိတယ်ဟုတ်တယ်မလားအင်္ဂလိပ်စာလုံးစာလုံးပေါင်းအများကြီးရှိအများကြီးရှိတယ်လို့ရှိနိုင်တယ်အဲအဓိကမှတ်ထားမှာသူက probability ဆိုတော့စုစုပေါင်းအလုံးက1အဲ့ဒါပဲ summary နဲ့အနေဆိုရင်တော့ဒီ hidden markov model ကဟွာပေါ့ဟွာရှိတယ်ပေါ့သူ့ရဲ့ဟွာပေါ့ component က3ခုရှိသွားပြီเนาะအဲ state ရယ် state မှာဆိုဒါကို hidden state လို့မှတ်ထားလို့ရယ် state လို့လည်းမှတ်ထားလို့ရယ်ကိစ္စမရှိဘူး state ရယ် transition metric ရယ် emission metric ရယ်ရှိမယ်နော်ဒီမှာအတူတူပဲဒီ metric တွေကဒီညာလေးပဲကွာတာဒီညာဘာလို့ plus 1ပါလဲဆိုတော့ transition metric မှာသူက initial state ပါထားရယ်ဟုတ်တယ်မလားအဲ့ဒါလေးကိုအဲ့ဒါမမိနဲ့ပေါ့ transition initial state ပါလို့သူက plus 1ပေါင်းတော့ဒီအရှိဒီမြအားလုံး plus 1လိုက်ပေါင်းအမှန်တကယ်တော့ဒီ metric တွေကအတူတူပဲအဲဒါကအစလေးတစ်ခုပါလို့metric တွေမှာဒီတန်ဖိုးတွေဘယ်လိုရလာလဲဆိုတာကအနောက်မှာပြောပြမယ်ပေါ့ဒီမှာမပါသေးဘူးကျွန်တော် transition နဲ့ emission metric ကိုဒီ real life problem နဲ့ပြောပြမယ်ပို့ပြီးမျက်လုံးနဲ့မြင်တော့အောင်ပေါ့ထားပါတော့ဒီမှာလူနှစ်ယောက်ရှိတယ်ပေါ့ကျွန်တော်ကဒီတော့ YouTube ကနေယူထားတာပါဒီသူနာမည်ကဒီကျော်ကြီးပေါ့ထားပါတော့မြန်မာမှုပြလိုက်တယ်ပေါ့သူက LS ပေါ့
อ๋อ LS ဆိုတော့ကျွန်တော် LS ဆိုပြောတာမဟုတ်ဒီဗီဒီယိုဖိုင်ထဲမှာ तू तू နာမည်ရဘူးပါ LS เนาะအဲဆိုတဘောကဘယ်လိုလဲဆိုတော့ तू က네부ရင်ကျော်ကြီးကပြောတယ်ပေါ့မိုးရရင်ကျော်ကြီးကမပြောဘူးပေါ့အဲအဲ့ဒါဆိုအဲ့ဒါကို तू က LS ကဖုန်းဆက်တယ်ဗျာအဲကျော်ကြီးကပြောတယ်လို့ပြောရင် LS ကသိရမလားဒီပုံစံนี้ကိုတည်ထားတယ်ဒီပုံစံนี้တည်တော့네부ရင်အဲကျော်ကြီးဒါကျော်ကြီးကသိရမလားပြောတယ်လို့ပြောရင် तू ကမန်းလိုက်ပေါ့အဲ့ဆို네부တယ်ပေါ့အတော့တခြားနေပါကျော်ရမပြောဘူးလို့ပြောရင်တော့အော်ဒါမိုးရနေရပေါ့အဲ့လိုဆိုမန်းစားလိုက်ရပေါ့ဒါလည်းဆိုတော့ဒီခုနကသူ weather နေမှာတည်ရမလားအဲကျော်နေပူရင်အဲဒါပြောရဲဆိုကျော်ကြီးပြောတယ်အဲမိုးရရင်ကျော်ကြီးမပြောဘူးအဲ့ဆိုရင်အဲ့လိုတိုင်းပြောလို့မရဟုတ်တယ်မလားပရဒီ weather က probability ကတည်ရမလားနေပူရင်ကျော်ကြီးပြောရာခိုင်နှုန်းနဲ့ပြောမယ်ဆိုရင်ဒီ 80% အဲနေပူရင်ကျော်ကြီးက 80% ပြောမယ်အဲနေပူရင် तू က 20% ကစိတ်ညစ်မယ်ပေါ့မပြောဘူးပေါ့အာမိုးရရင် 60% ကမပြောဘူးဟိုဒီဒီမိုးရရင် 40% လောက်ပဲပြောမယ်ပေါ့ဒါဒါမှပို့ပြီးတော့ပို့ပြီးတော့တဘာဝကြာဟုတ်တယ်မလားနေပူရင်တန်းပြောရင်မိုးရရင်တန်းစိတ်ညစ်တယ်ဆိုအဲ့လိုလည်းမဟုတ်သေးဘူးဟုတ်တယ်မလားဒီ percentage နဲ့ပြရင်တော့ဒီလိုပုံစံဖြစ်သွားတယ်ပေါ့အာဘာလဲ तू ဘာကိုပြောချင်တယ်ဆိုတော့ဒီအဲကြော်ကြီးပြောရင်နေပူတယ်အဲဘာလို့အဲစိတ်ညစ်ရင်မိုးရတယ်အာဒီပြောရင်တော့ရှုပ်နေအောင်မဒီပုံပဲကြည့်လိုက်တော့ဒီလိုပုံစံဟုတ်တယ်မလားအဲဆိုရင်ဒါဒီဒီလို problem ဘာနဲ့တူဆိုဒါကတော့မဟုတ်ဘူးဟုတ်တယ်မလားဒီလိုပုံစံဒီ sequence အတိုင်းတော့မရှိဘာနဲ့တူလဲဆို POS တက်နဲ့တူရဟုတ်တယ်မလားအဲ POS တက်ကဘာလဲဆိုတော့စာကြောင်းတစ်ကြောင်းပေးထားတယ်အောက်မှာသူ့ရဲ့ဖြစ်နိုင်ခြေ value တွေနောက်နေဖြစ်နိုင်ခြေဟိုရှာဟိုင်းတယ်အာဒါကတော့ sequence တစ်ခုပေးထားတယ်ဒါကတော့ sequence နဲ့တူဟုတ်တယ်မလားအဲအောက်ကဖြစ်နိုင်ခြေအောက်ကဖြစ်နိုင်ခြေကိုပြန်ရှာတယ်အဲ့ဆိုရင် problem ကဒီလို problem နဲ့အတူတူပေါ့ POS ဒါကိုလည်း POS တက်လို့ခေါ်လို့ရတယ်ဒါကတော့အဲ real life POS တက်လို့ပုံစံပေါ့အဲ့မှာပါလဲဆိုတော့အဲဒီလိုပုံစံရှင်းဖို့ဆိုတည်ရမလားဒီ design တန်းရှင်းလို့မရဘူးလေအဲမိုးရရင်ပျော်ရင်နေပူတယ်အဲစိတ်ညစ်ရင်မိုးရတယ်ပျော်ရင်နေပူတယ်စိတ်ညစ်မျိုးရတယ်ဒီတကယ် real life မှာကရာဒီဥဒ္ဒရာဒီလိုသွားရမှာမဟုတ်တာဟုတ်လားမိုးရွာလိုက်နေပူလိုက်မိုးရွာလိုက်နေပူလိုက်မိုးရွာနေပူလိုက်အဲ့လိုသွားရမှာမဟုတ်တာတကယ် real life မှာသူက percentage နဲ့တွားတာလေအဲ့ဒါကြောင့်ကျွန်တော်ဒီ component နှစ်ခုပဲရှိအထားလိုက်တော့အဲနေပူရာရေနေပူရာရေမိုးရွာရာရေပေါ့အဲ့ဆိုရင်မိုးနေပူရာကနေမိုးရွာရာဖြစ်နိုင်ချေကတော်တော်များဆိုရင်ဒီရဲ့နေပူရေဆိုမနေ့ကနေပူရေရာခိုင်တော့ပုံများကြတယ်လေဟုတ်တယ်မလားအဲ့ဆိုရင်နေပူရေနောက်ရဲ့နေပူနိုင်ရှာခိုင်တော့ဒီ 80% ပေါ့နောက်ရဲ့အဲမိုးရနေရှင်ရခိုင်တော့ 20% ပေါ့အဲ့ဆိုတကယ်လို့အဲ့ရက်ကမိုးရမယ်ဆိုရင်ပထမရက်မိုးရဒုတိယရက်ကဒီပိုပြီးမိုးရရခိုင်တော့ဒီ 60% ပေါ့အဲနေပူတဲ့ percent 0.4% ပေါ့အဲယာဒီဥဒုကကြော်ကြီးပေါ်တက်ရောက်တဲ့အစားကအာဒီ 0.8 ရဲ့ 0.2 ရဲ့အဲနေပူရင်ဒီလောက်ရှိမယ်နေပူရင်အဲ့လောက်ပြောပေါ့အဲ့ဒါဒါက hit ဒါဒီယာဒီဥဒုကဘာလို့ဆိုတော့ပြောင်းလဲလို့မရဘူးလေဟုတ်တယ်မလားဂျာဒီဥဒ္ဒရာကျွန်တော်တိလို့မရဘူးလေအဲ့ဒါကြောင့်သူက hidden state လို့ခေါ်တာအဲဒါက observation state ပေါ့ကျွန်တော်က observer တွေပေါ့အဲဒီမျက်လုံးနဲ့ပုံမြင်တော့ဒီပုံလေးနဲ့ပြရတာပေါ့အဲ့ဒီမှာမှာဆိုရင်ဒီဘာလဲခေါ်လဲဆိုတော့အဲဒီအဒီဘာလို့ environment ဒီနေပူရာတစ်ခု environment တစ်ခုကိုတစ်ခုပြောင်းတာကအဲ transition probability အဲ environment ကကြော်ကြီးပေါ်တက်ရောက်တဲ့ probability ကဒီ emission probability အော်ကျွန်တော်ဗမာလိုကြီးပြထားတယ်အဲ environment ရဲ့ပြောင်းလဲမှုက transition probability environment ကကိုယ်ပေါ်ကိုယ်ပေါ်ဆိုတာဒီညမှာဒီကြော်ယူမဲ့မဟုတ်ဘူးတည်ရမလားဒီ Markov model ဆိုရင်ဒီ reinforcement learning လို့ပြောလို့မှာဆိုရင် तू agent နေရာမှာကနေပါဝင်လာတာပေါ့ agent ဒါမှမဟုတ် observer ဒါမှမဟုတ်ကိုယ့်ရဲ့ model ဒါမှမဟုတ်သူရဲ့ကိုယ့်ရဲ့ neural network တခုပေါ့ environment ကထိန်းချုပ်လို့မရဘူးဟုတ်တယ်မလားသူကသူတွားနေရလေအဲတော့ထိန်းချုပ်လို့မရတဲ့အရာကပြောင်းလဲမှုကို transition probability အဲထိန်းချုပ်လို့မရတဲ့အရာကိုယ့်ပေါ်တက်ရောက်တဲ့ probability ကို emission probability လို့ခေါ်တာပေါ့အဲဆိုရင်မျိုးလုံးနဲ့ပို့တည်တာတော့အဲ transition probability emission probability ဟိုစာရင်းနဲ့ရှင်းတော့နည်းနည်းရှောက်တော့ပေါ့ဒီလိုဒါကြတော့မျိုးလုံးနဲ့မြင်တာတော့ပေါ့အဲ့ဒါဆိုရင်ခုနဒီ transition probability ရဲ့အဲဒီ method တွေကတန်ဖိုးလို့ဘယ်လိုရအောင်လုပ်တာလဲပေါ့ဟုတ်တယ်မလားဟုတ်တယ်မလားဒီ question map လေးပြထားတယ်ဒါရရအောင်ဘယ်လုပ်တာပဲဆိုတော့ equation နှစ်ခုနဲ့ရအောင်လုပ်တယ်အဲ1ရယ်2ရယ်အဲဒါ equation ရေးထားတော့ရှုပ်တာအမှန်တကယ်ကဘာမှမဟုတ်လွယ်လွယ်လေးအဲဒီတိုင်းပဲမှတ်ထားလိုက်တော့ဟုတ်တယ်မလားအဲဒီပထမကဘာလို့မလဲဆိုအရင်ကောက်လုပ်မယ်အဲကိုယ့်ရဲ့အရင်ကောက်လုပ်မယ်လို့ပဲထားထားလိုက်ကောက်လုပ်မယ်ပြီးကြရင်ကောက်ပြီးရင်ဆိုရင်အဲဒီတည့်ရဲ့တန်ဖိုးတွေ probability တွက်မယ်ပေါ့အဲ
ဒီဒီတန်ဖိုးကဒါပဲပြီးကြရင်တစ်ခုနဲ့တစ်ခုနဲ့အဲတဘောကပထမအဆင့်ကရေသွတ်မယ်ဒုတိယအဆင့်ကရေသွတ်တော့အဲရေသွတ်ပြီးရလာတဲ့တန်ဖိုးကိုတစ်ခုနဲ့လာစားမယ်အဲ့ဒါဆိုရင် probability ဒီတန်ဖိုးတွေရမယ်ဆိုတဲ့ဘောအဲ့ဒါဘာလဲဆိုတော့အော်ဒီ example ကဒီလိုပေါ့အဲဒီ Isabel Pound သူလည်းမသိပါဘူးထားပါဒီ cobalt တခုရှိရပေါ့အဲ cobalt ကိုကျွန်တော်တို့ကအဲဒီ transition matrix ရဲ့တန်ဖိုးတွေ emission matrix ရဲ့တန်ဖိုးကိုရအောင်လုပ်မယ်ပေါ့အရအောင်လုပ်မယ်ဆိုရင်အရင်ဘာမှမလုပ်ခင်ကျွန်တော် cobalt စီတခုရှိဟုတ်တယ်မလားအဲ့ဒါကိုအရင် DI တန်လုံးလို့မရအောင် prepare အရင်လုပ်ပါလေဒီ in ဒီတန်ဖိုးအကြီးကြီးတန်ဒီ S တွေကိုအသေးဖြောင်လို့ပေါ့ဆိုတော့အော်ခဏနေသူကတည့်ရမလား S အကြီးဆုံးတခု S အသေးဆုံးတခုလို့တွားကြီးထင်သွားမှာဆိုလို့အဲ့ဒါအတူတူဖြစ်အောင်ပြကြဒါ initial state လာထည့်လိုက်တယ်အဲခုန initial state ဆိုတာပိုင်လေအော်ဒီနေရာမှာ s လို့သူကုစားပြုတယ်ပေါ့ဘာလို့ဆိုတော့ဒီစာကြောင်းအစဟုတ်တယ်မလား initial state ထားလိုက်တာအဲအဲ့လိုထားလိုက်တာပြကြရင်အကြီးကြီးတွေကိုအသေးပြောင်းမယ်အဲ့အဲ့လိုပုံစံအဲ့ဒါပြင်ကျွန်တော်တို့ဟိုလုပ်မယ်ပေါ့အဲ count လုပ်မယ်ပေါ့ count လုပ်တယ်ဆိုတာဘယ်လိုလဲ populating ဆိုတာဒီတန်ဖိုးတွေ like ဖြည့်တယ်လို့ပြောချင်တာတော့ populate လုပ်တယ်ပေါ့အဲ့ဘယ်လိုလဲဆိုတော့အဲဒီမှာအာကျွန်တော်အစပိုင်ရှိမယ်လေဟုတ်တယ်မလားအစဆိုရင်အနောင်ရှိမယ်ဖက်ရှိမယ်အဲအဲ့နှစ်ခုလုံးမဟုတ်တဲ့အားတော့ရှိမယ်အဲဒီ matrix ရှိမယ်အနောင်ရှိမယ်ဖက်ရှိမယ်ဘာမှမဟုတ်တဲ့အားတော့ရှိမယ်အနောင်ဆိုအစိမ်းဖက်ဆိုခင်ရဲ့အားတော့ဆိုရင်အပြာပေါ့အဲဒီ corpus ဆံမှာဆိုရင်တကူခွဲလိုက်တယ်ဒီမှာကြည့်ဒီထဲမှာဆိုရင်ခင်ရဲ့အောင်တကူမှမပါဘူးဟုတ်တယ်နော်ခင်ရဲ့အောင်တကူမှမပါဘူး vet တကူမှမပါဘူး vet တကူမှမပါဘူးဆို vet တွေရှိတဲ့မြအားလုံးသူက vet တွေအားလုံးဆိုတော့0ထားလိုက်တာရှိမှမရှိဟုတ်တယ်မလားအတူရည်တော့ရည်တော့တာပါဆိုရင်မရှိဘူးဆိုတော့0ထားရမှာလေအဲဆိုရင်ဒီနေရာမှာ s ဒီအယောင်နဲ့ပဲမြင်လိုက်ပေါ့ initial state တွေပါလေရှုပ်နေအောင်ပဲဒါကလိမ္မော်ယောင်အော်လိမ္မော်ယောင်ကနေအစိမ်းအောင်ကိုသွားတာဘယ်နှစ်ခုရှိလဲပေါ့မကြီးလိမ္မော်ယောင်ကနေအစိမ်းအောင်ကိုသွားတာဒီတစ်ခုပဲရှိရဟုတ်တယ်မလားအဲဆို1အဲလိမ္မော်ယောင်ကနေခဲအောင်သွားဘယ်နှစ်ခုရှိအခဲအောင်မှမရှိတယ်အဲဆို0ပေါ့အော်လိမ္မော်ယောင်ကနေအပြာယောင်ကိုသွားတာဘယ်နှစ်ခုရှိလဲလိမ္မော်ယောင်ကနေအပြောင်းသွားနေမှာတစ်ခုရှိတယ်လိမ္မော်ယောင်ကနေအပြောင်းသွားနှစ်ခုရှိတယ်အဲ့ဆိုနှစ်လို့ရေးမယ်နော်အဲအဲဒီဒိုင်းလေးကြော်လိုက်ပါဒီ shit ကိုကြည့်အောင်အဲ့ဆိုရင်ဒီအပြောင်းကနေအပြောင်းသွားဘယ်နှစ်ခုရှိလဲပေါ့အဲ့ဆိုရင်အပြောင်းကနေအပြောင်းသွားတစ်ခုအတွဲတွဲနော်အတွဲတွဲမှတ်တာအပြောင်းကနေအပြောင်းသွားတစ်ခုအပြောင်းဒီမှာတစ်ခုနှစ်ခု3ခု4ခု5ခု6ခု9ခု10ခုဒီကော်မာလေးကိုမှတ်အောင်ပါနော်ဒီကော်မာလေးလည်းအပြောင်းနဲ့မှာပါတယ်အစားကောမာမပါဘူးထင်တယ် like ပြီးရေးတွက်တယ်မမှန်ဘူးဖြစ်နေတယ်အဲ့ဆိုကောမာလေးပါပါရင်တစ်ခုနှစ်ခု3ခု4ခု5ခု6ခု9ခု10ခုတွေ့လားအဲ့ဆို10ပေါ့အဲ့ဆိုပထမအဆင့်ကောက်ရေးတွက်ပြီးတွားရေးရေးတွက်ပြီးဆိုတန်ဖိုးတစ်ခုနဲ့လာစားရမယ်ဟုတ်တယ်မလားဘာနဲ့စားရမှာလို့ဘာနဲ့စားရမှာလဲဆိုစုစုပေါင်းတန်ဖိုးနဲ့လာစားမှာဒီတဘောကဘာလဲဆိုတော့ဒီ matrix တက်မှာရှိတဲ့တန်ဖိုးတွေကိုပေါင်းလိုက်ဗျာအာ1 1နဲ့တင်းတဲ့နဲ့ပေါင်း3ဟောဒါဆိုရင်6ရှိမြအားလုံးပေါ့ရလာတဲ့ပေါင်းလက်ကိုပြန်စားလိုက်တာမကြည့်ငယ်လို့အန်အန်ကနေပိုင်သွားမယ်အန်အန်ကနေအော်ပိုင်ကနေအန်အန်သွားအန်ကပိုင်သွားမယ်ဒီတစ်ခုပေါ့ဒီလမ်းကြောင်းဆိုအဲ့ဒါကို probability ရှာရှင်အင်းဒါက1ဟုတ်တယ်မလားဒါကိုရှာရှင်တာလေဒီတစ်ခုရှာရှင်တာအဲ့ဒါကိုတီးစုစုပေါင်းနဲ့စားအမှန်တကယ် probability equation ကအရှင်းနဲ့ရှုံနေ probability equation ပဲ logarithm of the အားလုံးပေါင်းနဲ့စားတာပဲအဲ logarithm ကဒါအလုံးပေါင်းကဒါအဲ့ဆိုစားလိုက်မယ်အဲ့ဆို property ကဒီနေရာမှာတခုထွက်လာပြီပေါ့ဆို0တွေဖြစ်နေဟုတ်တယ်မလားအဲကျင်းလို့0 0စားရင်အဲဒီ0တွေပဲထွက်လာမှာဟုတ်အဲ့ဆိုရင်မဟုတ်လေမဟုတ်သေးဟုတ်တယ်မလားကျင်းတို့အဲ0တန်ဖိုးတွေမလို့ရှင်အဲ့ဆိုရင်ဘယ်လိုလုပ်မလဲဆိုတော့အရင်တစ်ခါလို့ပေါ့ဒီ replicant smoothing လုပ်တယ်လို့ smooth လုပ်မယ်ပေါ့0မဖြစ်အောင်လုပ်မယ်ပေါ့0မဖြစ်အောင်လုပ်မယ်ဆိုရှင်းရှင်းလေးအဲ0မှပြန်လွတ်လိုက်ပါဘလို့ဆို epsilon ပေါင်းလိုက်တာဗျာ epsilon ဆိုတာတန်ဖိုးတအားနည်းလေတမ်းမှာက -8 ပဲရှိရဒီတန်ဖိုးလေးပေါင်းလိုက်ရင် तू ကဟွာဒီ0မဟုတ်တော့ဘူးပေါ့ epsilon တန်ဖိုးမှာမဟုတ်ဘူးစုစုပေါင်းတန်ဖိုးမှာကျတော့ဒီရဲ့အရေအတွက်ကိုပြန်လာပေါင်းတယ်မှာ equation ကိုကြည့်လဲအဲအဲ့တော့1 2 3အရေအတွက်ဆို3ဟုတ်တယ်မှာဒီမှာရှိရအရေအတွက် 1 2 3ဆို3အဲ့ဆိုတော့ထပ်ပေါင်းတယ်အဲ့ဆိုရင် negotiate ရှိတဲ့ equation မှာ epsilon ရဲ့အရေအတွက်အားလုံးရဲ့ epsilon ညောက်တာရေးပါလာခဲ့ပြီဟုတ်နော်ဒီဒါလေလေဒီအရှိရဒါဒီအရှိရ probability equation ဒါလေးပဲထပ်ပါလာခဲ့အဲ့ဆိုရင်အပေါင်းလိုက်မယ်ဆိုရင် तू က0တွေမဟုတ်တော့ဘူးမကြည့်0 point တွေပါညာတော့ဒါကြတော့ तू 0တော့မဟုတ်ဘူးတက်မှာ -8 ဆိုဒီအနောက်မှာထပ်ရင်ဒီနောက်မှာ1တွေပါကျန်နေဒီမှာကတော့ဒီအရှိကနန်းတင်းနဲ့၄လုံးပြထားတော့ဒါဒီ0လို့ထင်တယ်ဒီအနောက်မှာတန်ဖိုးရှိသေးတယ်0မဟုတ်တော့ဘူးတန်ဖိုးကဒါအသေးတယ်ပေါ့0တော့မဟုတ်တော့ဘူးအဲ smooth လောက်ပြီးတွားတယ်အမှဆိုရင် image matrix လည်းအတူတူပဲအဲ့လိုပဲ equation ကဒါပဲ
ဒီမှာကသူအကောင်လုံးပြည့်အောင်မြေးထားဘူးဆိုတော့ဒါကတော့ဒီ corpus ဒီဓာတ်ရစကလုံးအများကြီးရှိတယ် in wall ရှိတယ် a wall ရှိတယ် situation ဓာတ်ရအရှိကြီးဖြစ်သွားမှာအရှိဖြစ်သွားမှာဆိုတွက်တာဒီမှာကတော့မဆန့်ဘူးပေါ့သူသူဒီ video file မှာလည်းသူမတွက်ပြထားအောင် light တွက်နေကြမှာ agree အတူတူပဲတဘောကအရင်ကောင်းလုံးမယ်ကောင်းလုံးပြီးအဲစုစုပေါင်းနဲ့စားမယ်စမှုလုံးမယ်အဲ့ဒါပဲအဲ့ဆိုရင်transition matrix ရဲ့ဟိုပါတန်ဖိုးရဲ့ emission matrix ရဲ့တန်ဖိုးတွေရသွားပြီပေါ့အကြလာမျိုးကျွန်တော်ပြောတာဒီတိဘယ်မေကွန်ဘာမေးစရာရှိသေးလို့ဟောလေဟယ်လိုမေးခြင်းလို့အမလေးတစ်ချက်ပြန်သွားဟုတ်ဟုတ်ဒီတစ်ချက်ပြန်သွားအဲ့ညာအဲ့တစ်ချက်ပြန်နေကြည့်လိုက်လေမနက်ကဒီ property လုံနေရောလေသူက contingency table နဲ့နည်းနည်းစင်သလားလို့ contingency table နဲ့တူသလား contingency table ပဲဘာလဲဟုတ်ထားလိုက်ပါထားလိုက်ပါအဲ့ထားလိုက်ရတော့သူအဲ့လိုမျိုးလေးကခုနကမောင်လေးပြောတယ်သူကသွားပြီးတော့ဒီကလွန်တိုတယ်ကိုရှာပြီးတော့မှ probability ရှာတဲ့ပုံစံမျိုးပေါ့နော်ဒီခုနကတော့ခုနကတွက်တာလက်ရှိထဲမှာ condition နဲ့ probability နဲ့နည်းနည်းစင်နေသလားပုံစံမျိုးပေါ့မယ်အင်းဟုတ်တယ်ဟုတ်တယ် condition နဲ့ပါတယ်ပါတယ်ကျွန်တော်ကဒီနေ့မှာရှုပ်လို့တာမထည့်တော့တာသိရမလားအမှန်တကယ်ဒါက condition နဲ့ probability ပဲဒါဥစ္စာဘာဥစ္စာဒီပိုင်ကိုပေးထားတယ်ဒီပိုင်ထဲမှာဒီနောင်ရခိုင်တော့ဘယ်လို given ပါတယ်ဆိုတာနဲ့ကိုသူက probability ထဲမှာ given ပါလာပါပြီဆိုတာနဲ့ကိုသူက condition နဲ့ probability ဖြစ်သွားပြီအဲကျွန်တော်ကရှုပ်လို့condition နဲ့ probability နဲ့လာပြီးတော့မပြောပြတာအဲ in the back ကျွန်တော်ပြောရဲဒီ base theorem နဲ့ဒီထဲမှာပါတယ်အဲပြန်ပြီးသွားပြီးဆက်ဆက်လိုက်ရင်ရှိတော့မှာဆိုလို့ဟုတ်တယ်ဟုတ်တယ်အဲ့ဒါဆိုအဲ့ဒါဆိုမနေ့ကအဲ့ဒါလုပ်နေတော့မသိရဘူးငါမနေ့လောက်လာတယ်ဆင်လူယုံမလေးဖြစ်နေတယ်ပေါ့နော်ဒီ condition နဲ့ base theorem နဲ့တူနေတယ်ပေါ့ပြောနေတဲ့ကြောင်ကဆိုတော့မဆိုတော့ကောင်းတယ်တခြားလူရော question မေးပါအဲ့ဒါဆိုအဲ့ဒါလေးအုံနောက်လေးပေါ်လာလို့တစ်ချက်လမ်းပြောကြည့်လိုက်တာအဲ့ဒါရှုပ်တင်ပါနဲ့အရှိူထင်တယ်အဲ့လိုဆိုတော့လည်းဆက်သွားအောင်မောင်လေးအောက်ကလဲပါတယ်ဒီဟောပေါ့ဒီအဲ့ဆိုရင်အဲကျွန်တော်တို့ကဒီ emission probability transition matrix ရဲ့တန်ဖိုးရေ emission matrix ရဲ့တန်ဖိုးရေရသွားပြီပေါ့ဟုတ်တယ်မလားရတော့ဘာလုံးမလဲဒီအိုင်းအလားကြည့်ဖို့မှာမဟုတ်တော့မှာတကူကူလုံးမ POS တက်လုံးမှာလို့ကျွန်တော်ရွေချက်က cost တကူနဲ့ရွေချက်ကဘာလို့ POS တက်လုံးမှာဟုတ်တယ်မလားအဲ့ဆို POS တက်လို့ဟို step ကတပိုင်းပြီးသွားပြီပေါ့ကျွန်တော်တန်ဖိုးရလာပြီအဲ့တန်ဖိုးတွေအသုံးပြုမယ်ပေါ့အဲဘယ်မှာသွားပြီအသုံးပြုမှာလဲဆိုတော့အဲခုနကကျွန်တော်ပြောတဲ့ဒီ example နဲ့ပြန်ပြတာပေါ့အဲဒီမှာဆိုရင် why not learn something ဆိုရင်ဒီအောက်ကဒီအောက်ကဘာထည့်ရမဘာထည့်ရမလဲဆိုတော့ဒါ POS step လောက်တာပဲအဲဒါဒီတစ်ခုလားဒါ POS step လောက်မယ်အဲဒီ why ကဘာလဲ and not ကဘာလဲအဲ့ဆိုဒါဘာလဲခုန weather ပုံစံနဲ့တူတယ်ဟုတ်တယ်မလားတကယ်လို့ပြောရင်နေဘူးမှာလားအပြောရင်ဘာဖြစ်မလဲအာမပြောရင်ဘာဖြစ်မလဲဆိုတော့ဒီသူ့ရဲ့ကြော်ကြီးရဲ့အဲဒီ emotion ကိုကြည့်ပြီးတော့ယာဒီဥတုကိုခတ်မှန်းတာပေါ့အဲ့လိုပုံစံနဲ့အတူတူပဲပေါ့အဲ့ဒါပြန်ပြောပြချင်တာအဲ့ဒါဆိုရင် and အဲ့ဒါဒီခုန transition matrix ရဲ့တန်ဖိုးရဲ့ emission matrix တန်ဖိုးရပြီဆိုရင်ဒီ POS step လောက်ဖို့ဆိုရင်ဘာနဲ့လောက်အောင်မလဲဆိုတော့ victory algorithm တုံးပြီးလောက်မယ်ပေါ့victory algorithm ပါလဲဆိုတော့အဲ့ဒါအမြဲပြောခင်ဒီ real life problem နဲ့အရင်ရှင်းပြမယ်ပေါ့ဘာလို့ဆိုခုနဟိုအရတော့ကြီးလိုက်ခက်မျက်လုံးနဲ့မမြင်ပါဆိုလို့အဲတဘောကပါလဲဆိုခုနဟိုဟွာလို့ပဲအဲပြန်ဒီကြော်ကြီးကတည့်ရမလားအဲဒီပျော်တယ်မပျော်ဘူးလို့ပြောလိုက်တယ်အဲဆိုရင် LS ကဖုန်းလမ်းဆက်တာတော့သူတို့နေရာနေရာမတူအဲ့တူကသူ့ရဲ့အဲကြော်ကြီးစီမှာဖြစ်နေတဲ့ဟိုပေါ့ဘာလို့ဒီ environment အဲကြော်ကြီးစီမှာဖြစ်နေတဲ့ຢາດີອຸດຸບໍ່ຕິບໍ່ມາຕິໂຕວ່າມັນຊ້າມາເຮົາເດມະລະອັນຊິຕິໂຕມັນຊ້າມາເຊື່ອວ່າດີຜິດຫນັງຊິຫນຶ່ງຄູ່ຊິເດອາມາຈິໂຕວ່າຜິດຫນັງຊິໂປຽນຊ້າໄດ້ໄລດາດີມາດີມາກະເນບູຣາຍໂມຍາໄດ້ຫນຶ່ງຄູ່ເບສແທ້ແທ້ເດນາເນາະລີມົນໄນໄດ້ດາລູດີມີງິນເນລົກດາລູບາລູຄະນາຖ້າໄລອັນຊິຫຍັງດີໂຕວ່າແນ່ຍແບບຍໍລະເຮົາເດມະລະດາຊິດາຕະຄູ່ອະລົງຕະລົງຕະຍက်ເນາະປະຖະມະຍັກກະປ່ຽນແດດຸດຕິຍັກກະບໍ່ປ່ຽນອဲ့ລູປ່ຽນໄລແມ່ຊິຫຍັງ LS ກະມັ້ນແມ່ບໍအဲ့ရက်ကနေဘူးလားမိုးရွာသလားအဲ့ဆိုဖြစ်နိုင်ခြေအနှစ်ခုရှိမယ်အဲ့ဒီ Wednesday နဲ့ Thursday ပေါ့ဒီအဲ့နှစ်ခု Wednesday နဲ့ Thursday လို့တဘောထားလိုက်နေဘူးမယ်နေဘူးမယ်နေဘူးမယ်မိုးရွာမယ်မိုးရွာမယ်နေဘူးမယ်မိုးရွာမယ်မိုးရွာမယ်ဟုတ်တယ်မလားနှစ်ခုဆိုဒီဖြစ်နိုင်ခြေကတူတူတူပါအဲ့လေဟုတ်တယ်မလားတူပါပါ2ဆိုရင်4အဲ့ဆိုဖြစ်နိုင်ခြေဒီ၄ခုပဲရှိမှာ၄ခုထဲမှာမှခုနဒီရက်တန်ဖိုးတွေကိုခုနကျွန်တော် transition probability နဲ့ emission probability နဲ့ရအောင်လုပ်ပြီးတော့ဟုတ်တယ်မလားဒီတမှာဘယ်လိုရအောင်လုပ်တယ်တော့ကျွန်တော်မပြောပြရတော့manager base theorem ဒီ conditional theorem တွေကိုအခြေခံပြီးရအောင်လုပ်တော့ပေါ့ဒီတန်ဖိုးတွေဒီတန်ဖိုးကိုရအောင်လုပ်ပြီးတော့ဒါဒီ question မဲ့လို့မေးတာသူကဘာလို့လဲ POS step လောက်တာပဲဟုတ်တယ်မလားအဲ့ဆိုရင်ဒီပြဿနာကိုဖြေရှင်းပြီးတော့ရင် POS ပြဿနာဖြေရှင်းပြီးရတယ်အတူတူပဲပေါ့အ
အဲ့ထက်မှာဒီကိုနေဒီအခြေအနေတစ်ခုရွေးထောက်လိုက်အောင်ပေါ့ဒါကိုအရင်ရှင်းပြမယ်ပေါ့ဒီ Wednesday မှာနေပူမယ် Thursday မှာမိုးရမယ်ဘလို့ဟောအဲ့ဆိုရင်နေပူမိုးရပေါ့အဲ့ဆိုရင်နေပူရင်ဒီကြော်ကြီးပျော်နိုင်ချီတာ 0.8 ရှိဟုတ်တယ်မလားအဲ့အဲ့ဒါအရှိရတန်ဖိုးတွေအဲ့ဆိုရင်နေမိုးရနေပူရာကနေမိုးရတာ 0.2 ရှိမယ်အဲ့မိုးရတာရဲ့အဲ့ရက်ကမိုးရတာပဲရှင် 0.8 ရှိမယ်အဲ့ဒါကတော့အတွေ့တန်ဖိုးတွေပေါ့အဲ့တွေ့ရဲ့တန်ဖိုးတွေအကုန်မြောင်းလိုက်ရင် 0.064 ရှိမယ်ဒါတွေအကုန်လိုက်မြောင်းအောင်ပေါ့နော်ဒီရဲ့တန်ဖိုးတွေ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 အကုန်လိုက်မြောင်းမယ်အဲ့ probability ဒီ emission probability ရဲ့ transition probability ရဲ့ဟုတ်ကဲ့ဟိုပြောင်းလိုက် emission probability ရဲ့ transition probability ရဲ့အဲ့တွေ့တန်ဖိုးတွေအကုန်မြောင်းလိုက်တယ်ပေါ့အဲ့ဒီပထမ stage probability ဒီအဲ့လိုအကုန်လိုက်မြောက်လိုက်တယ်အကုန်လိုက်မြောက်လိုက်တော့၄ခုထွက်လာရတယ်မလားအဲ့ဒီထဲမှာ probability အများဆုံးကဗာလဲဆိုတော့ဒါဖြစ်နေတယ်နော်အမလေး 0.085 ဒါဒီ probability အများကြီးတန်ဖိုးအဲ့ဆို probability အများဆုံးဖြစ်နိုင်ချို့သူကရွေးလိုက်တယ်အဲ့ဆိုရင်အဲဒီကြော်ကြီးကပျော်တယ်မပျော်ဘူးလို့ပြောလိုက်ရင် LS ကတန်တီးရဲ့အဲ့ဒါဆိုရင်ဖြစ်နိုင်ချို့အရှိဆုံးကနေပူတယ်ပေါ့အဲ့အဲ့ဒါကဗာလဲဆိုတော့ဒီ VTP algorithm ပဲအဲ့ဒါလိုကြည့်ရင်တော့လည်းရိုးရှင်းတော့ပါဒါကတော့ရိုးရှင်းတဲ့ပြဿနာအနေနဲ့ကြည့်ရပေါ့ဒီကဒီမှာတော်တော်ရိုးရှင်းအောင်လုပ်ထားတယ်ဘာလို့ဆိုတော့ဒီနေပူရင်မိုးရတယ်နှစ်မျိုးပဲရှိတယ်ပြီးကြတော့ဒီရက်ကလည်းနှစ်ရက်ပဲရှိတယ် Wednesday နဲ့ Thursday ရဲ့ဟုတ်တယ်မလားအဲ့ဆိုဒါကတော့ VTP algorithm အခြေခံအဲ့ဒါဆိုရင်သူကတကယ်လို့3ရက်ရှိမှဆိုရင်ရော Wednesday နဲ့ Thursday နဲ့ Friday အဲ့ဆိုရင် 3-2-power ဖြစ်သွားပြီလေဒီနေ့3 4 5 6 7 8scenario က8ခုဖြစ်သွားပြီဟုတ်တယ်မလားအဲ့ဆို8ခုဖြစ်သွားရင်8ခုလိုရင်းရဲ့ transition probability emission probability အကုန်လိုက်မြောက်အောင်မယ်အကုန်လိုက်မြောက်အောင်မယ်အဲဒါကတော့ကိုယ်ပိုင်ကိုလိုက်မြောက်လိုက်ပေါ့မလေးဒူလိုက်မြောက်လိုက်မြောက်ပြီးရင်အထက်မှာဖြစ်နိုင်ချေ probability အများဆုံးဆိုတော့ပြန်ရွေးလိုက်မယ်အဲ့ဆိုရင်ဒါလို့ဆိုတော့ဒါပေါ့အဲ့ဆိုရင် तू ကဒီကြော်ကြီးကဒီနေပူတယ်ဘာလဲအဲ့လိုတခုပြောလိုက်ရင်ဒီတည်းမှာဖြစ်နိုင်ချေအရှိဆုံးဒါပေါ့အဲ့ဒါဆိုရင်ဒါက3ရက်တော့တကယ်လို့4ရက်ရှိရင်ရောအများကြီးတော့ဟုတ်တယ်မလားဒီလိုတွက်နေအဆင်မပြေဘူးဒီလိုတွက်နေအဆင်မပြေဘူးဒါက VTP algorithm တော့ဟုတ် or VTP algorithm နဲ့တစ်စိတ်တစ်ပိုင်းပေါ့ဒါပေမဲ့ VTP algorithm တစ်ခုလုံးကြီးမဟုတ်သေးဘူးဒီလိုရတာ light တွက်နေရင်တော့မပြီးနိုင်တော့ဘူးဟုတ်တယ်မလားဒီမှာ scenario ကနှစ်ခုပဲရှိရတကယ်လို့ဖြစ်နိုင်ချေတာဒီနေမိုးရတယ်မိုးနေဘူးထစ်ချုံရတယ်ဘာညာတယ်အဲ့ဒါတွေပဲဖြစ်တွက်လိုက်ရင်ဖြစ်နိုင်ချေအများကြီးရှိတယ်အဲ့ဆိုတစ်ခုချင်း light တွက်နေအဆင်မပြေဘူးအဲ့ဒါမျိုးဘူးအဲ့ဒါဆိုရင်တကယ် VTP algorithm ကလိုအပ်လာတယ်ပေါ့အဲ့ဒါဆိုရင်တကယ် VTP algorithm ကတုံးပြီးတော့အပြည့်အနာကိုဖြည့်ရှင်းမယ်ပေါ့အဲ့ဆိုရင်ခုနပြည့်အနာကိုပြင်ရှင်းပြမှာတော့ဒါကဒီ untrue VTP ပေါ့သူနဲ့မြတ်ဒီ algorithm ကို train ခဲ့တဲ့လူပေါ့ဒီ1968ကောက်ပေါ့ဒီအဖိုးကြီးအဲ့ဆိုရင်ဒီဟိုပေါ့ဒီကြော်ကြီးရဲ့ဟို1-3-4-6ရက်ကရက်က6ရက်ရှိမယ်ပေါ့6ရက်ရှိမယ်ဆိုရင်ဒီကပျော်တယ်မပျော်ဘူးပျော်တယ်ဆိုရင်သူ့ရဲ့ရာဒီဥတုကိုခတ်မှန်းမယ်ပေါ့LS ကဖုန်းဆက်ပြီးရာဒီဥတုခတ်မှန်းမယ်ပေါ့အဲအဲ့ဒါဆိုရင်ဘယ်လိုခတ်မှန်းမလဲဆိုတော့နောက်ဆုံးရက်ကိုအရင်ဆုံးကြည့်မယ်ဘာလို့ဆိုတော့1-3-4-5-6 6ဆို6 power n ဆိုရင်အများကြီးဖြစ်တော့မှာဟုတ်မလားအဲ့ဆိုရင်ဒီဘယ်လိုလုပ်မလဲဆိုတော့ဒီ dynamic programming ပုံစံလုပ်မယ်ဒါက problem တခုလို့ဟုတ်မလား problem တခု problem ညတအားကြီးရယ်အရင်တပတ်တင်လို့ပေါ့ problem တအားကြီးရယ်ဒါပေမဲ့အဲ့ problem ကြီးရဲ့ problem တွေကိုဒီ problem တက်လေး sub problem အနေနဲ့ခွဲမယ်ဆိုတာဒီ dynamic problem ကို dynamic ပုံစံနဲ့ရှင်းတယ်ဆိုတဲ့သဘောပဲဒီအဓိက VTP algorithm ဆိုတာလည်း dynamic programming ညတခုပဲပေါ့ dynamic programming လို့ရတယ်မဟုတ် VTP algorithm ရဲ့ problem ကို dynamic ပုံစံနဲ့လာရှင်းတာပေါ့အဲ့လိုပုံစံဆိုနောက်ဆုံးရက်ကိုအရင်ကြည့်မယ်အဲ့နောက်ဆုံးရက်ဒီ sequence ဒီလိုလာမှာเนาะသူက sequence ဒီလိုဒါဘယ်ကနေညာကလည်းဘယ်လာမသိပေါ့အဲ့ဒီနောက်ဆုံးရက်ကိုအရင်ကြည့်မယ်နောက်ဆုံးရက်ရဲ့ဖြစ်နိုင်ခြေကလည်းနှစ်ခုပဲရှိမှာလေ Saturday မှာဖြစ်နိုင်ခြေကနေပူရိုင်မိုးရွာတာပဲရှိတယ်အဲ့တော့scenario ကနှစ်ခုပဲရှိရယ်ဆိုနေပူမယ်ဒါမှမဟုတ်မိုးရွာမယ်အဲ့နှစ်ခုပဲရှိအဲ့နှစ်ခုပဲရှိရယ်ဆိုအဲပြန်ပြောမှာပါလို့ဆိုတော့ Markov chain ကိုပြန်ပြီးသတိရမှာခဏ Markov ရဲ့ပထမဆုံး rule ကဘာလဲဆိုတော့ဒီအရှိရဲ့ဥစ္စာတွေကိုတက်နောက်ဒီ sequence တစ်ခုရဲ့နောက်ဆုံးဥစ္စာဘို့အရေးကြီးရဟုတ်တယ်မလားဒီရက်တွေကဖြစ်ရှင်တာဖြစ်ပြအရေးကြီးဆုံးကဒီ Saturday ဥစ္စာကိုမမ်းမယ်ဆိုရင် Friday ဥစ္စာအရေးကြီးဆုံးဟုတ်တယ်မလားအဲ့ဆို Friday ကိုအရင်ကြည့်ရမယ်အဲ Friday မှာကနေပူမယ်မိုးရမယ်ရှိမယ်အဲ့ဆိုရင်ဒီလမ်းကြောင်းတွေအများကြီးရပေါ့အဲ့ဒါကျွန်တော်ပြောနေတဲ့ဆိုပါဒီလမ်းကြောင်းတွေအများကြီးရပြောပြအဲ့ဒါဆိုရင်ဘယ်လိုလဲဆိုတော့တကယ်လို့
တကယ်လို့ Saturday Saturday မှာနှစ်ခုပဲရှိရောဟုတ်တယ်မလားအာ neighbor ရေမိုးရွာမိုးရွာရယ်အဲအဲ့မှာဆိုရင်ဘာလဲဆိုတော့ဒီဖြစ်နိုင်စီလမ်းကြောင်းတွေအများကြီးရယ်လမ်းကြောင်းတွေအများကြီးရယ်ဒီ Friday ပေါ်မူတည်ပြီးတော့ဒီမှာကျွန်တော်ဟိုအမေရိကန်ပုံကတိတ်မပြည့်စုံဖြစ်နေထက်ထက်အောင်မှာအဲဒီ Friday ပေါ်မူတည်ပြီးတော့ဒီတက်တက်ထက်တော့လဲဒီညမှာရှိတဲ့အကောင်းဆုံး probability ရယ်ဒီမှာရှိတဲ့အကောင်းဆုံး probability နေဒီ Friday ဒီဘယ်လိုပြောလဲ Saturday မှာရှိတဲ့နေပူတော်ဖြစ်စီတဲ့အကောင်းဆုံး probability ကိုရှာမယ်လမ်းကြောင်းတွေအဲ့လိုမှာလမ်းကြောင်းတွေအများကြီးရှိတယ်ဗျာအာလမ်းကြောင်းတွေအများကြီးရှိတယ်မှာလမ်းကြောင်းနှစ်ခုပဲရှာမယ်ပေါ့ဒီနေပူရာအတွက်လမ်းကြောင်းရယ်မိုးရွာအတွက်လမ်းကြောင်းရယ်အဲ့ဆိုဒီလမ်းကြောင်းနှစ်ခုရှင်းပြီးသွားရင်ဒီပုံစံတစ်ခုလုံးရှင်းပြီးရဲ့အတိုင်းပဲပေါ့အဲ့ဆိုရင်ဘာပဲလောက်ဆရာလို့ဆိုတော့ဒီနှစ်ခုပဲလောက်ဆရာလို့ပဲဆိုတဲ့တဘောပေါ့အဲ့နှစ်ခုပဲလုံးမယ်ဆိုရင်အဲ dynamic ပုံစံအရာသိရမလားအနောက်ကိုအပြန်သွားရမယ်လေအဲဒီနောက်တော့ဆိုတော့ဒီအမေထိုက်တော့အရှိအပြန်သွားရမှာလေအဲမန်ဒေးမှာနေပူရာနဲ့မိုးရွာပဲရှိရဟုတ်တယ်မလားအဲ့နှစ်ခုရဲ့ဆိုတော့ emission pro transition pro ဒီမြောက်မယ်ဒီအဲ့ဆိုရင်ရှင်စရာရှိရဟုတ်တယ်မလားဒီကနေလာရတဲ့အဲနေပူရာနဲ့မိုးရွာနဲ့အဲ့နှစ်ခုရဲ့ probability ထွက်လာပြီအဲ့ထက်ကနေအကြီးကို probability များတော့ရွေးလိုက်မှာဟုတ်တယ်မလားအဲ့ဆို probability များတော့ရွေးလိုက်ဒီအာမြောက်လိုက်ရင်ဒါရသွားတာဒီ probability ရသွားအဲ့ဆိုရင်အဲ့လိုလိုက်မြောက်သွားလဲလိုက်ဒီနှစ်ခုပဲအများကြီးမြောက်ဆံလို့တော့ဒီနှစ်ခုပဲမြောက်ဆံလို့ရတယ်အဲ့ဒီနှစ်ခုကိုမြောက်မယ်အထက်က probability များတော့ယူမယ်အဲ့နှစ်ခုမြောက်မယ် probability များတော့ယူမယ်အဲ့ဆိုရင် probability ချိန်လိုက်တယ်အဲ့ဆိုရင်တော့တွဲနေဒီတိောက်လာခဲ့ပြီအဲ့ဆိုဘာနဲ့ဘာဖြစ်သွားလဲဆိုတော့ဒါကြီးရလာဒီ best part of hill ဒီနှစ်ခုရလာခဲ့ပြီပေါ့အဲ့နှစ်ခုရလာခဲ့ပြီအဲ့ဒါအမေရိကန်ရဲ့ယူရှင်းရှင်းလေးပဲ तू ကယူရှင်းရှင်းလေးကိုထက်ကတွဲသွားတာအဲ့ emission probability transition probability ကိုမြောက်မြောက်သွားမယ်အထက်ကနေမှာ probability များတော့ဆိုတော့ तू ယူလိုက်မယ်ဒီမှာလမ်းကြောင်းတွေအများကြီးရှိတယ်เนาะအဲ့ထဲမှာဒီလမ်းကြောင်းနှစ်ခုပေါ့အဲ့တော့ရွေးလိုက်မယ်ပေါ့ရွေးလိုက်ပြီးဆိုဘာရလာလဲဆိုတော့ဒီအားရလာခဲ့တယ်ပေါ့နောက်ဆုံးကြောင်းဒီအားရတော့ပြီဘယ်လိုလုပ်မလဲဆိုတော့ probability အများဆုံးလိုက်စီလိုက်မယ်ပထမဆုံးရက်မှာ probability အများဆုံးဒါဒုတိယရက်မှာဒါပြန်ဒါပေါ့လိုက်စီလိုက်မယ်ဆိုရင်ဒီကိစ္စကပြတ်သွားပြီ problem ဖြစ်ရှိမိတာဖြစ်သွားပြီအဲ့ဆိုရင်ဖြစ်နိုင်ချေအရှိဆုံးကနေပူမယ်နေပူမယ်မိုးရမယ်နေပူမယ်အဲ့ဆိုဒါUS တက်လောက်ပြီးသားဖြစ်သွားပြီ။ဒါကဘာလဲဆိုတော့ဒီ Vitrabi algorithm ပဲ။ဒီမှာဒီ real life problem အနေနဲ့ပြောပြတာပေါ့ Vitrabi algorithm တကယ်လို့ကျွန်တော်တို့ PUS တက်လောက်မယ်ဆိုတော့သူ့ရဲ့ niche snake ကတော့ဒီ detect ပို့ပြီး niche snake ကြတာပေါ့။ပို့ပြီးတော့အသေးစိတ်တာပေါ့။ဒါကတော့ရေဘူးရပြောပြတာ။ probability အများဆုံးရဲ့ဥစ္စာကိုယူတော့မယ်ဒီလိုဆက်လိုက်မယ်အဲ့ဒါဆိုရင်ဒါဖြစ်သွားပြီ။ဒါဆို PUS တက်လောက်ပြီးသားဟုတ်တယ်မလား sequence တစ်ခုရှိမယ်။အဲ့ sequence အောက်မှာဒီဖြစ်နိုင်ချေ sequence တစ်ခုပြင်လာထည့်မယ်။ဒါ PUS တက်လောက်ပြီးသွားပြီ။အဲ့ဆိုရင်ကျော်ကြီးကဒီပျော်တယ်မပျော်ဘူးပျော်တယ်ဆိုရင် LS ကတိသွားပြီ။ LS ကတွက်လိုက်တယ်ပေါ့ Vitrabi algorithm နဲ့တွက်လိုက်ပြီးတော့တွက်ထုတ်ပြီ။အဲ့ဆိုဖြစ်နိုင်ချေကနေပူတယ်မိုးရတယ်နေပူတယ်ပေါ့။အဲ့လိုသူတိသွားပြီပေါ့။အဲ့ဆိုရင်တကယ် problem ကဘာလဲဆိုတော့ခုနကကျွန်တော်ဒီဘာလို့ transition probability emission probability တန်ဖိုးတွေရတော့နော်ဒီမှာတန်ဖိုးလိုက်ထည့်လိုက်ရှုပ်သွားမှာဒီတန်ဖိုးတွေတိပါရယ်ဆိုထားလိုက်တော့တန်ဖိုးတွေရတော့အဲတန်ဖိုးကမူဒီ BUS တက်လုံးမယ်ပေါ့ခုနကဒီမှာဒါကတော့ဒီ sequence တစ်ခုရှိရယ် I love to learn ပေါ့အဲ့ဆိုရင်ဒီအဲ့ဆိုစမယ်ပိုင်ကနေစမယ်ပေါ့ပိုင်ကနေဘယ်ဟိုသွားမှာလဲ IC သွားမှာဟုတ်တယ်မလားပိုင်ကနေ IC သွားမှာဒီနေရာမှာ i မရှိဘူးအဲ့ဆိုလမ်းကြောင်းတစ်ခုပဲရှိတယ်။ပိုင်ကနေ i ကြီးတော့မယ်။ပိုင်ကနေဒီအားသုံးကိုသွားတော့ 0.3 အဲဒါက transition probability ဟုတ်တယ်နော်။ကျွန်တော်ပြောလေမြောက်စရာနှစ်ခုပဲရှိတယ်။ transition probability emission probability အဲ့နှစ်ခုလိုက်မြောက်လိုက်ပြီးပြီ။ဒီ graph ဒီပုံစံအနေနဲ့ဆွဲရတာအရှုပ်နေတာ။ပြောဖို့မင်းဒီ Vitrabi algorithm ဒီ graph algorithm ပဲနော်။အဲဒီနေရာမှာဒီ graph algorithm ကိုဒီတိတ်ရှင်းပြရင်ရှုပ်နေမှာဆိုလို့ तू က Euler ရဲ့graph theory ပေါ့။ဒီ Euler ဆိုတာလေဒီဟိုပါပေါ့ e power i + 1 = 0ဟိုပြောရတဲ့အရလေအဲတော်တော်များတိတ်မသိကြဘူး तू က grad theory တွင်ခဲ့ရဆိုတိတ်မသိကြအာထားပါတော့အဲဒီ तू ကထားပါတော့ဒီ 0.3 ရဲ့အဲ other ကနေ i ကိုသွားတာ 0.5 ဟုတ်တယ်မလားအဲ့ဆိုအတန်ဖို့နှစ်ခုမြောက်လိုက်ရပြီလေအဲ့ဆိုရင်မြောက်လိုက် 0.3 အဲဒီမှာကဘာလို့ဆိုခုနကလမ်းကြောင်းကတစ်ခုပဲရှိလို့ဒါကိုပဲယူရတယ်တကယ်လို့လမ်းကြောင်းနောက်နှစ်ခုလမ်းကြောင်းနောက်တစ်ခုရှိတဲ့အဲလမ်းကြောင်းနှစ်ခုပြန်ရှင်းရမှာဟုတ်တယ်မလားရှင်းပြီးဆို probability အများဆုံးဆောက်ယူရမှာလေအဲအဲ့ဒါဆိုရင်ဒီကြရင် i ပြီးရင်ပြန်သွားမလို့ less ကိုသွားမှာဟုတ်တယ်မလားအဲဒီ other ကိုရောက်လာ i ရောက်လာဟုတ်မလား other ကနေ state ကနေသွားမှာလीအဲ့ဆိုရင်ပထမကဒီ s ကနေ i ရောက်လာအဲဒါပါဒီကနေပြန်သွားမှာလीဒီကနေဘယ်ကိုသွားမှာ left ကိုသွားမှာ left ကဒီနံပါတ်ကြီးနှစ်ခုရှိတယ်အဲ့ဒီမှာတစ်ချောင်းရှိမယ်ဒီမှာတစ်ချောင်းရှိတယ်ဒီမှာတစ်ချောင်းတစ်ချောင်းရှိတယ်အဲ
other ကနေ now ကိုသွားမယ် 0.5 ဒီ now ကနေ left ကိုသွားရင် 0.1 ဒီမှာဆိုရင် other ကနေ verb ကိုသွားရင် 0.5 verb ကနေ left ကိုသွားရင် 0.5 အဲ့ဆိုရင်လမ်းကြောင်းကနှစ်ခုရှိပြီဆိုရွေးချယ်ရတာမဟုတ်တယ်မလား probability များတော့ရွေးမယ်ဆိုရင်ဒီလမ်းကိုရွေးမှာပေါ့အဲ့ဆိုရင်ဒီမှာနေကြံခဲ့တာအဲ့ဆိုရင်ဒီလမ်းကိုရွေးလိုက်ပြီအဲ့ဆိုရင် left ကပါလဲဆိုတော့ 0.5 ရဲ့ 0.5 မြောင်းလိုက်ပေါ့အဲ့ဆိုအဲ့လိုလမ်းမြောက်သွားလိုက်ဆိုတန်ဖို့ရလာဟုတ်တယ်မလားအဲ့ left to land ဆိုရင်ဒါပေါ့ဒါဆိုရင်အဲ့ဒါကိုစုစုပေါင်းမြောက်လိုက်ရင်ဒီ sequence တစ်ခုရဲ့စုစုပေါင်း probability ရပြီပေါ့ဒါကတော့သူရလာမြလာကိစ္စမဖြစ်ဘူးဒါဆိုရင် POS stack လောက်ပြီးသားဖြစ်သွားတယ်တည်ရမလား I left to land အဓိက POS stack လောက်ရှင်တယ်ဆိုတော့အောက်မှာသူနဲ့တက်ဆိုင်တဲ့ဒီ noun တွေ verb တွေလိုက်ပြီးတော့ဒီ tab လောက်ရှင်တယ်ဟုတ်တယ်မလားအဲ့ probability ကတော့ဒါကမြောက်လိုက်မြောက်ရှင်များမြောက်ရှင်တွေကတော့ကြီးကောင်းအောင်မြောက်ထားတာအမှန်တကယ်ဒါလုပ်ပြီးသွားရင်အဲ့ဆိုရင် invertible algorithm ကိစ္စပြက်ပြီအဲ့ဒါကဒီလိုဖြစ်တာဒါကတော့ရိုးရှင်းအောင်လုပ်ထားအမှန်တကယ်သူလမ်းကြောင်းတွေပါတွက်အောင်ပါဒီအမှန်တကယ်ဒါရိုးရှင်းအောင်ပေါ့တကယ်တမ်းတွက်တာအဆင့်တွေရှိသေးရပေါ့တကယ်တမ်းဘယ်လိုတွက်မလဲဆိုတော့တကယ်သူအဆင့်က3ဆင့်ရှိတယ် invertible algorithm ကိုတကယ်တမ်းတွက်ချက်မယ်ဆိုရင်ဒီတကယ်တမ်းတွက်ချက်မယ်ဆိုတာဒီNLP problem တွေကိုဒီလာပြီးတွက်ချက်နေနေမှာဒီတကယ်စနစ်ကြကြတွက်မယ်ဆိုရင်တော့ဒီစနစ်က3ခုရှိရပေါ့။ step က3ခုရှိရပေါ့။ initial step ရယ် forward pass ရယ် backward pass ရယ်။ဒီ forward backward ဆိုတာဒီ neural network ရယ် forward pass ဆိုတော့ပြောချင်တာမဟုတ်ဘူး။စမယ်အရှိတွားမယ်အနောက်ဆုံးမယ်။အဲ့လိုပုံစံပေါ့။သူကဒီ algorithm ကိုနည်းနည်းနီးစနစ်ကြအောင်လုပ်ထားတယ်ပေါ့။နီးစနစ်ကြအောင်လုပ်မယ်ဆိုရင် तू က matrix တစ်ခုထပ်ပို့လာတယ်။ဒီ matrix တစ်ခုကဟို transition matrix ရဲ့emission matrix ကိုပြောတာမဟုတ်တော့ matrix တစ်ခုအပိုထပ်ထည့်လိုက်တာဒီ auxiliary matrix ပေါ့အပိုထပ်ထားတဲ့ matrix ပေါ့အဲ matrix တစ်ခုကဘာကိုပြောချင်လဲဆိုတော့အကူပေါ့ဒီ step တွေတုံးဖို့ရေးဒီ matrix တစ်ခုအကူလောက်လိုက်တယ်ပေါ့မရှိတဲ့ matrix တစ်ခုဖန်တီးလိုက်တယ်ပေါ့ matrix C ကဘာလဲဆိုတော့ matrix C ကကျွန်တော်တို့ဒီ optimal probability တွေပြောတာ matrix D ကဘာလဲဆိုတော့ index ရဲ့ index ကိုပြောတာဘယ်လိုပြောလဲဆိုတော့ဘာမှလို့ကျွန်တော်ဒီမြောင်ပြပြထားရပေါ့အမြင့်ဆုံး probability ရှိတဲ့လမ်းကြောင်းတွေကိုရွေးထားတာအခုနကျွန်တော်တို့လမ်းကြောင်းတစ်ခုပဲရွေးရမှာဟုတ်တယ်မလားဒီ probability ဒီမှာလေဒီမှာလမ်းကြောင်းနှစ်ခုရှိရင်တစ်ခုရွေးလိုက်မယ်အဲ့ဆိုရင် probability တစ်ခုပဲရလိုက်မယ်အဲ့တစ်ခုကိုဒီ matrix တွေထည့်လိုက်မယ်အဲ့ဆိုရင်ပြောပြမှာဆို C matrix နဲ့ပြီးပြီမဟုတ်လား D matrix ကဘာလောက်တာလို့ကျွန်တော်တို့ဟောလမ်းကြောင်းတော့ရွေးလိုက်ပြီရွေးလိုက်တဲ့လမ်းကြောင်းရဲ့လမ်းကြောင်းကထားတော့ယူလိုက်တဲ့လမ်းကလမ်းနာမည်မသိဘူးဟုတ်တယ်မလားလမ်းနာမည်မသိရင်အလကားပဲလေကျွန်တော်ကယူလိုက်တဲ့လမ်းကြောင်းရဲ့ index ဆိုတာဒီနေရာမှာလမ်းနံပါတ်လို့ပုံစံပါတော့တရားလား index ဆိုတာထားတော့ဒီလမ်းက index 0ဒီလမ်းက index 1ဆိုရင် probability အများဆုံးဆိုတာ index 1လမ်းကိုယူလိုက်ပြီဒါပေမဲ့ index 1မှမသိဘူးလေဟုတ်တယ်မလား machine ကမသိဘူးလေအဲ့ဆိုသိအောင်ဒီ matrix လည်းလိုအပ်တယ်ပေါ့အဲ့လိုတပေါ index လိုအပ်တယ်ပေါ့ဒီနေမှာဒီလိုမြင်လိုက်လမ်းနံပါတ်တော့မဟုတ်ဘူးဒီလိုမြင်ပို့ပြီးတော့မျက်လုံးနဲ့မြင်မြည်ပေါ့ဒါဆိုရင်ဒီ C matrix ကဒီ emission transition matrix emission matrix ရဲ့မြောက်ထားတဲ့တန်ဖိုးတွေရဲ့တန်ဖိုးတွေကတန်ဖိုးအများဆုံးအစားကိုဒီ matrix တွေလိုက်ထည့်လိုက်တာတန်ဖိုးအများဆုံးဆိုတစ်ခုပဲရှိမှာလေဟုတ်တယ်မလားအဲ့ဆိုရင်တကွက်ကိုတန်ဖိုးတစ်ခုထည့်လိုက်ထည့်ပြီးအဲ့တန်ဖိုးရဲ့လမ်းနံပါတ်ကိုဒီအောက်မှာလာကြီးလိုက်တာအဲ့လိုတပေါ့အဲ့ဆိုရင်ကိစ္စလာပြန်ပြီအဲ့ဆိုရင် C matrix D matrix ရှိတယ်ဟုတ်လားအဲ့ဆိုဒီ M matrix ပြန်ဖြစ်ရမှာလေအစ transition matrix emission matrix ရှိတယ် M matrix ကိုကျွန်တော်တို့ populate လောက်အောင်ပေါ့ဖြစ်ရမယ်အဲ့ဆိုရင်ဒီမှာ C matrix D matrix ရဲ့ matrix နှစ်ခုထပ်ပို့လာပြန်စုစုပေါင်း matrix 4ခုရှိရပေါ့A matrix B matrix C matrix D matrix A matrix B matrix transition matrix emission matrix ပေါ့ C matrix D matrix ကအဲ့ဆိုရင်ဒီ C matrix D matrix ထပ်ဖြစ်ရတော့မယ်အထပ်ပြမယ်ဆိုရင်ဘယ်လိုဖြစ်မလဲဆိုဒီ equation နဲ့ဖြစ်ပါအဲဒီ equation ကကြည့်ရတာနဲ့ရှုပ်တာအမှန်တကယ်တော့လွယ်လွယ်လေးပဲဘယ်လိုဖြစ်မလဲဆိုတော့ဒါတော့ဘယ်လိုဖြစ်မလဲဆိုဟွာပဲလေဟုတ်လားကျွန်တော် emission matrix transition matrix မြောက်မှာဟုတ်တယ်မလားမြောက်ပြီးတော့ဒီ probability အများဆုံးစာလာရေးမှာလေအဲ့ဆိုရင် step ကတောင်းခုဆိုတော့ initial step ကိုအရင်လာမယ် initial step မှာကကျွန်တော်တို့ထားပါတော့w1 ဆိုရင်w နဲ့ d နဲ့မြောက်တာပဲအမှန်တကယ်ဒီနေရာမှာ w ကိုဒီ p လို့တဘောထားလိုက်တည်ရမလားဒီနေရာမှာ a ကို t လို့တဘောထားလိုက်a ကို t လို့ဟုတ်တယ် a ကို t လို့တဘောထားလိုက်အဲ့ဆိုရင်ဘာလို့ဆိုတော့ဒီနေရာမှာ pi လို့ထားလိုက်စားဇာကြောင့်တစ်ချောင်းကတည်ရမလားအစမရှိရင်တကယ်လို့ pi တကယ်လို့ကအစမဟုတ်ရင် a ဖြစ်မှာလေအဲထားပါတော့ d ကိုသွားမယ်ဗျာ
အဓိကနေစတာလည်းဖြစ်နိုင်တာပဲဒီကနေစတာလည်းဖြစ်နိုင်မှာဟုတ်လားတကယ်လို့ဒီကနေစတာမဟုတ်ဒီကနေစတာပဲလေအဲ့ဒါကြောင့်လို့ဒီနေရာမှာပိုင်ဟုတ်ရင်ဟုတ်မှာဒါမှမဟုတ် A ဟုတ်ရင်ဟုတ်မယ် A ဆိုတာဒီ T ကိုပြောတော့နော်အမှန်တကယ်သူ A လို့ရေးလိုက်ရင်ပိုကောင်းတယ်အမှန်ကြီးဒီ W ဆိုတာ B ကိုပြောတာဒီနေရာမှာမေးစရာရှိတယ်အမှန်ကြီးC index ဆိုတာဒီ C index ဆိုတာဘာကိုပြောတယ်သူ C index ဆိုတာဘာကိုခေါ်လဲဆိုတော့ဒါကိုပြောရှင်တာဒီ row မဟုတ်မှာ ਨੇ column မှာရှိရောက်ဆိုတာပြောရှင်တာဒီဒီ row နဲ့ column နဲ့မြောင်းမယ်ဗျာအဲ့ဒါပဲအမှန်တကယ်ရှိလို့ရှင်ရေ row နဲ့ column နဲ့မြောင်းမယ်အဲဒီ w ဆိုတာ column မှာပဲရှိရဲဆိုတော့ပြရှင်တာခဏနေတည့်ရမှာ w ဒီ row ဒီမှာလာထည့်မှာဆိုလို့တက်တက်ခွဲလိုက်တာဗျာအဲဒီ t a ကတော့ row မှာပဲရှိမယ် b ကတော့ column မှာပဲနေကွာဆိုအဲ c index ဆိုတော့ထားလိုက်တာအဲ့ဒီပုံမှာနေပေါ့အဲ့လိုပြော b ဆိုတာအဲ့ဒါကူမြောက်ပြီးသွားရင်ကျွန်တော်တန်ဖို့ရပြီလေဟုတ်တယ်မလားအဲ့ဒါဆိုရင်ဒီ matrix ကနှစ်ခုရှိတယ်လေ c နဲ့ d d ကဘာလဲဆိုတော့ d ကသူက land number ကိုလာကြီးရဟုတ်တယ်မလားပထမဆုံး initial စမယ်ဆိုတော့စမယ်စမယ်လေဘယ် land မှမသွားရသေးဘူးဟုတ်တယ်မလားအစကဘယ် land မှမသွားဘူးဆိုတော့အဲ့ဆို0ဖြစ်သွားမှာ initial step က0ဖြစ်သွားမှာနော် initial step က0ဖြစ်သွားမှာအဲ့ဆို initial ပြီးရင် forward သွားမယ်အဲ forward ဆိုတာလေဒီ initial ကဒီ matrix ရဲ့ပထမဆုံးဒီချောင်းကိုပဲဒီ column ပထမဆုံး column ကိုပဲဖြည့်တာforward ဆိုတာဒီကျန်တဲ့ row တွေအကုန်လိုက်ဖြည့်တာကျန်တဲ့ row တွေအကုန်လိုက်ဖြည့်တယ်ဆိုတာဘာနဲ့ဖြည့်မလဲဆိုတော့ဒီပထမဆုံး initial ကဒီစမယ်ဆိုတော့သူ့လမ်းကြောင်းကိုရွေးစရာမရှိဟုတ်တယ်မလားအကြီးဆုံးအသေးတွေပါရွေးစရာမလိုဒီ maximum ကိုခဏမမြင်ခဏဖိပေးဖက်လိုက်အောင်ဒီအနောက်ဆောင်ရင်ကြည့်ဒီအနောက်ဆောင်ကဘာလဲဆိုတော့ emission probability ရဲ့ transition probability ကိုမြောက်တာပဲမြောက်ပြီးရင်ကျွန်တော်တို့ကအဲ့ဒါကိုဒီမြောက်ပြီးဘာလုပ်မှာလဲမြောက်ပြီးလမ်းကြောင်းရွေးအောင်ပါလေဟုတ်တယ်မလားလမ်းကြောင်းကဒီမှာကြည့်တုံးခုလာနေရရှိရတော့ W2 တွားမယ် W2 တွားမယ်ဆိုရင်အဲတော့ဒီကနေလာတွားမယ်ဆိုဒီ T1 ကအစရနေ T1 ဖြစ်နိုင်ရှိရှိဒါမှမဟုတ် T2 ကလာတာဖြစ်နိုင်မယ်လမ်းကြောင်းအုံးကြောင်းရှိရဟုတ်တယ်မလားအဲလမ်းကြောင်းအုံးကြောင်းကနေ maximum ဖြစ်ဆုံးလမ်းကြောင်းကိုရွေးရမယ်လေအဲဒီနေ့မှာ CKD ပိုင်းမြင်အောင်ကျွန်တော် equation ကိုတော့ခဏလိုက်ရှင်းနေမျက်လုံးနဲ့ပဲမြင်ပါဆိုလို့ဒီတိုင်းပဲမြင်လိုက်transition probability emission probability ကိုမြောက်မယ်လမ်းကြောင်းတုံးခုလုံးလမ်းကြောင်းတုံးခုလုံးမြောက်မယ်ပေါ့မြောက်ပြီးရင်ဘာလို့probability အမြင့်ဆုံးစာကိုယူမယ်ဟုတ်တယ်မလားခုနကကျွန်တော်တို့ဒီရာဒီဥတုဒီ example လို့ပုံစံပဲအဲဆို probability maximum ဖြစ်ဆုံးဟိုဟာကိုယူပေါ့ယူမှဒီတန်ဖိုးကတခုတည်းထွက်လာမှာလေမဟုတ်ဒီတန်ဖိုးအများကြီးဘယ်လိုလဲဖြစ်ပါဦးဟုတ်မလားအဲဆိုရင်ဒီ transition ဒီ matrix ကိုဖြည့်ပြီးသွားဖြစ်သွားပြီဒီ matrix ကတော့ရှင်းနေဒီ metric ကဘာလဲဆိုတော့ခုနကကျွန်တော်ပြောသေးတယ်အဲ့ဒါရဲ့ land number ကိုယူရအောင်လားမလား land number ကိုယူရဒီလူကတော့ဒီအိုင်းရှင်းတယ်ဒီ index ကိုယူလိုက်ရရပါယူလိုက်ပြီးသွားတယ်ဒါပေမဲ့ machine ကမသိဘူး index ကိုယူမယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုတော့ argmax function တောင်းမယ်ကျွန်တော်ဒီ python လို့ပြောလို့ argmax function တည်ရမလားရှိရလေ argmax တောင်းရင်ဒီ index blah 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 ဆိုတည်တယ်ဒါကဒီ equation တစ်ခုလုံးကြီးပဲအပေါ်အဆောက်ပဲအပေါ်အဆောက်ကိုဒီ CING တခုလုံးကြီးကို argmax ယူလိုက်တာ argmax ယူလိုက်တော့ DING ဖြစ်သွားတာ land number ယူလိုက်တာပေါ့အဲဒီအောက်မှာဒီ argmax ဆိုတာဘာလဲဆိုတော့ကျွန်တော်ဒီရှင်းအောင်ရေးပြတော့ဒီလိုကြည့်ပုံမြင်တော့ဒီအပွားစာရတော့ဖတ်မြင်တော့ argmax ဆိုတာဒါဘာလဲဆိုတော့ function တခုရှိတယ်ဗျာအဲ function တခုရဲ့ maximum အဖြစ်ဆုံးအခြေအနေဒါဟုတ်တယ်မလားအဲဆိုရင်maximum အဖြစ်ဆုံးဒီ function တခုရဲ့ဒီ land ဒီအကွေးလေးပေါ့ဒီအကွေးလေးရဲ့ maximum အဖြစ်ဆုံးနေရာက 0.8 လေအဲဒီမှာမြင်ရတော့တည်တည်လေး0.8 အဲ 0.8 ကိုဖြစ်ပေါ်စေတဲ့ဒီ index ဆိုတာဒီအသေးဖြစ်အသေးရှိနေဟုတ်တယ်မလားဒါအဲ့ဆိုရင်သူ့ရဲ့ argmax က 0.4 ဒီလိုကြည့်လိုက်ရင်ဘဝမျက်စိနဲ့မြင်လာဟုတ်တယ်မလားသူ့ရဲ့ land number လို့ပြောလို့ရတယ်ဘာလို့ဆိုဒါကဒီ function ကြီးကပြောင်းလဲနိုင်တယ်ဟုတ်တယ်မလားဒီ function ကြီးပြောင်းလဲဒါပေမဲ့အဲ့နောက်ကရှိတဲ့ background ကြီးကအသေးပဲသူ့ရဲ့ထားတော့2ဆိုရင်နောက်တစ်ခုကသူ့ရဲ့ java analyte သူ့ရဲ့ sequence analyte သူ့ရဲ့အသေးအသေးရှိရပြောင်းလဲလို့မရတော့စာဟုတ်တယ်မလားအဲ့ဒါဆိုသူ့ရဲ့ land number ပေါ့ဒီမင်း land number တော့သွားမပြောင်းနေဟုတ်လားအဲ့ land ထဲမှာကြိုက်တယ်လို့သွားပါဘောအဲ့လိုပုံစံဒီနားမှာသူ့ရဲ့ argmax ဆိုတာဒါပေါ့မြင်အောင်ပြထားပါ argmax ဆိုတာဒီ function တစ်ခုရှိတယ်အဲ့ function တစ်ခုကိုဖြစ်ပေါ်စေတဲ့လာပြီးအထောက်ပံ့လုပ်တဲ့ဆိုတာ argmax ပေါ့ဒီအဲ့ဒါပဲအဲ့ဆိုရင်ကျွန်တော်တို့ forward b ပြီး backward b ဝင်ပြီးဆို forward initial state ကဒီပထမအောက်ဆောင်ဖြည့်ရအောင်လား forward ကဒီ inner outside အကုန်လိုက်ဖြည့်တယ်အဲ့ဟုတ်တယ်နော်အဲ့ဆိုရင်ဒီ c လည်းအတူတူပဲ d ကလည်းအတူတူပဲ d ကအဲ့ဒါရဲ့ land number တွေလာပြဒါထားပါတော့ဒါဆိုရင် land number 0ဒါဆို land number 1ဒါဆို land number 2ဒါဆို land number 4ပေါ့အဲ့လို land number တွေလိုက်ဖြည့်လိုက်ဆိုတဲ့ပေါ့ဘာလို့ဆို land number ကဘာလို့ဖို့ဆို land က3ခုပဲ4ခုပဲရှိတာ1 2 3 4တွေ့လား land number ဒီ initial state ကမျက်လုံးနဲ့မမြင်နဲ့တော့ land number 0မဟုတ်ဘူး
ပြောတာမားနေလမ်းနံပါတ်0မဟုတ်ဘူးသူက initial 0ဆိုတာဘယ်ဘဘယ်မှမသွားတယ်လို့0လို့ထားလိုက်တာအဲဒီမှာ1 2 3 4ဆိုတာလမ်းက4လမ်းရှိတယ်4လမ်းရှိတဲ့ဆက်မှာအာဒီဒီတန်ဖိုးကဘယ်လမ်းကိုကိုစားပြီးဒီတန်ဖိုးကဘယ်လမ်းကိုကိုစားပြီးလဲဆိုတာသိပါတယ်အဲဆိုရင်ကျွန်တော် matrix c နဲ့ matrix d ကိုဖြည့်ပြီးသွားပြီဟုတ်တယ်နော် matrix c နဲ့ matrix d ကိုဖြည့်ပြီးသွားပြီဆိုရင်ဘာလုပ်မှာလို့ကျွန်တော် pos တက်လောက်မှာလေဟုတ်တယ်မလားဒီတန်ဖိုးဒီရက်အလားအလားကြီးဖိုးမှာမဟုတ်တာအဲဆိုဘာလုပ်မှာလဲဆိုအရေးကြီးဆုံးကဘာလဲဆိုတော့ဒီ equation ပဲအရှိအ equation ကတိုက်အရေးမကြီးဘူးအရှိအ equation ကဒီ matrix ကိုဖြည့်ဖို့အတွက်ပဲဒီ equation ကအရေးကြီးဆုံးဒီ equation ကိုတခြားကြည့်လိုက်အဲဒီအနောက်ကအရင်ဆုံးကြည့်မယ်ပေါ့အဲဘာလို့အနောက်ကဒီအဲ့ဒါကြောင့် backward ဖြစ်တယ်ပေါ့အနောက်ကဒီနာမည်အနောက်ရ CINK ဆိုတာဘာလဲဆိုတော့ CINK ကဒီ C parallel ဆိုတာကဟိုလေ C ဆိုတာ matrix C ကိုပြောရှင်းတော့ဟုတ်တယ်မလား matrix C ကိုပြောရှင်းတာ CINK ကနောက်ဆုံး row ကိုပြောရှင်းတာအဲဒီမှာကြည့်ရင်ပုံမြင်တယ်အဲခဏလေးအဲဒီမှာပေါ့ C ရဲ့ K ရဲ့ parallel ဆိုတာတွေက C matrix မှာရှိတယ်နောက်ဆုံး row မို့နောက်ဆုံး column ကိုပြောရှင်းတာအဲအဲ့ဒါဆိုရင်အဲဒီ C matrix ရဲ့နောက်ဆုံး column ကိုကြည့်ပေါ့အဲ့အဲ့ဒါပဲအရေးကြီးတယ်အဲ့ဒါဆိုမေးစရာရှိတယ်ဒီအနောက်ဆုံးစာပဲအရေးကြီးတယ်ဆိုရင်ဒီအရှိအရှာကြီးဘာလုပ်မှာလဲအဲ့ဒီအရှိအရှာဒီအရှိအရှာလို့ဒီအနောက်ဆုံးစာထွက်ခဲ့တာလေဟုတ်တယ်မလား probability ရဲ့မြောင်မြင်းနဲ့ဒီလိုထွက်ခဲ့တယ်ဒါဟုတ်သိရင်ဒီအရှိအရှာရှာစရာမလိုဘူးပေါ့အဲ့ဒါဟုတ်ရှာပြီးတော့ဒီအနောက်စာထွက်ခဲ့တာအဲ့ဒီ symmetric ရဲ့ရှာတဲ့ UI ချက်ကဘာလဲဆိုတော့ဒီနောက်ဆုံးရဲ့ column ကိုပဲတိချင်လို့နောက်ဆုံး column ရဲ့ဘာလဲနောက်ဆုံး column ရဲ့ maximum အဖြစ်ဆုံးအခြေအနေနောက်ဆုံး column ရဲ့ maximum အဖြစ်ဆုံးနေရာဘာလို့ 0.01 ဟုတ်နော်အဲ့ဒါဆိုရင် equation ရဲ့တပိုင်းပြီးသွားပြီ။အဲ့ဒါကိုဘာလို့မှန်းဆိုတော့ arc mass ပြန်ရှာမယ်။ arc mass ရှာတာကဘာလို့ဆိုတော့ arc mass ရှာတာကဒီ matrix d လीဟုတ်တယ်မလား။အဲ့ဒါဒီဒါအဲ့ကျွန်တော် arc mass က depend on matrix d c ဒီ cink က depend on matrix c ။အဲ့ဆိုရင်ဒီဟာကိုသိပြီဆိုရင်ဒီ matrix c ကိုမိထားလိုက်တော့အဲ့သူကိစ္စကပြတ်သွားပြီ။အဲ့ဒါပြီးရင် matrix d ကိုသွားမယ်။ matrix d ကနေ arc mass ရှောက်ပြီးဒီ s တန်ဖိုးရလာမယ်။ s တန်ဖိုးရလာပြီဆိုတော့ဒီဒီနေရာမှာတန်ဖိုးရပြောတော့အမှန်တကယ်ဒါဒီနှစ်ခုမြောက်လိုက်ရင်ဆို POS တက်လောက်ပြီးသားဖြစ်သွားပြီဆိုတဲ့ဘောဒီနေရာမှာ S လို့တဘောထားတော့ဘယ်လိုလုပ်မယ်ဆိုတော့ပြမယ်ပေါ့ဘယ်လိုလုပ်မယ်ဆိုတော့ခုနကကျွန်တော်ဒီနောက်ဆုံးရလာတန်ဖိုးကမှာ 0. ဒီ C ရဲ့ဆို 0.1 ဟုတ်တယ်နော်ဒီဒီ maximum ဖြစ်တဲ့ 0.1 C 0.1 ရဲ့ land number ကဘယ်လောက်လဲ 0.1 land number 3အဲ့ဆို3ကနေစမယ်ပေါ့3ကနေဘယ်လိုပြန်သွားမလဲဆိုတော့ backward သွားမယ်ဒီ issue ပြန်သွားမယ်ပေါ့ဘလို့သွားမလဲဆိုတော့သူက answer တုံးလဲတယ်လို့ပဲ။ Yeah နော်ဒါဆိုရင် tree ဟုတ်တယ်မလား။ tree ဆိုရင်ကျွန်တော် answer တုံးအနေအရာရောက်နေပြီဗျာ။ကျွန်တော် monopoly ဆော့တယ်လို့ပေါ့ tree ဆိုရင်အရှိတကွက်သွားမယ်။1 2 31 2 3သွားပြီးအဲ့တကွက်ကိုကြည့်လိုက်မယ်။ answer တုံးလဲလိုက်မယ်။1ကြတယ်။1ကြရင်နောက်တကွက်1ပြန်သွားမယ်။ဟိုမှာ1ပေါ့။1သွားမယ်။ဒါလို့သူကမလို့1 2 3 4ရှိရယ်နော်။1ပြန်သွားမယ်။1ရောက်ပြီးတော့ answer တုံးလဲလိုက်မယ်။3ကြတယ်။3ကြရင်အရှိတကွက်ကို3သွားမယ်။1 2 3အင်ဇာတော့လဲလဲနှစ်ကြတယ်နှစ်ကြရင်1 2အဒီနေရာမှာ index က1ကနေစတာတော့0ကနေစတာမဟုတ်တော့အစကဒီဂျာဝဒါအရေးကြီးဆုံးဟုတ်တယ်မလားအနောက်ကနေစတာဆိုဒီ c matrix ရှာတဲ့ရွေချက်ကဒါပဲလေအဲ့ဒါရဲ့3ဆိုရင်အရှိတကွက်သူအရှိရက်ပေါ့ဒါအရှိတကွက်မဟုတ်အရှိရက်3ကွက်ကိုတော့မယ်1 2 3အဲ့ကျအင်ဇာတော့လဲလဲမယ်1ကြတယ်1ကြရင်အရှိတကွက်ရဲ့1 3 3အင်ဇာတော့ထပ်လဲလိုက်မယ်1 2 3နှစ်ကြနှစ်ကြရင်အရှိတကွက်ပြန်သွားလိုက်မယ်1 2မနစ်အဲ့ဆိုရင်တန်ဖိုးကထွက်လာပြီအဲ့ဒါကိုစင်လိုက်အစင်အဟိုအစီစင်လိုက်လုတ်လိုက်ပေါ့အမှအဲ့လိုဆက်လိုက်အဲ့လိုဆက်လိုက်ရင် POS တက်ကရသွားပြီဘာလဲဆိုတော့မကြည့် tree ကဘာကိုစားပြီးလဲ t1 ဟုတ်နော် tree က t1 w2 က1 1ကဘာလို့1က t3 ကိုစားပြီးရမယ် t3 w3 က3 3က t1 ဒီတန်ဖိုးတွေကဒါကိုလာကြည့်ဖို့အတွက်ပဲဟုတ်တယ်မလားအဲ့ဆိုရင် POS တက်လောက်ပြီးတော့ဖြစ်သွားပြီ sequence တစ်ခုရှိမယ်ဒီတန်ဖိုး sequence တစ်ခုရှိမယ်အောက်က POS တက်လောက်မယ်ဆိုရင်ဒီလိုလောက်သွားမယ်ပေါ့နောက်ဆိုရင်ကိစ္စပြတ်သွားပြီဒီမှာအရေးသူမှတ်ထားရမှာပါလို့ဆိုတော့ Python မှာက index က0ကနေစတာနော်0ကနေစမှဆိုဒါကိုပြောချင်တာပေါ့ဒီ0ဒါကိုသွားသွားမရောနော်ဒီ0ကအမှန်တကယ်ဟောတာနော်ပါလို့အစဖြစ်လို့သူကဘယ်လမ်းမှာမှသွားလို့0ထားတာ index 0မဟုတ် index ကဒီနေရာမှာ1 2 3 4ကနေစတာ1 2 3 4မှတ်ထားရမှာကျွန်တော် python မှာဆိုရင် index က0ပေါ့ပြီးကြရင်တကယ်လို့ကျွန်တော်ဒီ equation ကိုဒီ line လိုက်တွက်နေရမှာသိရမလားဒီ tempo တွေပုံမှန်လောက်တလို့လေအရှိအပတ်မှာနေပေါ့သူအဲ့လိုမျိုးရှိရင်သူက lock ထားပြီးလောက်တော့ဟုတ်မလား lock လိုက်ထည့်ရင်လည်းရတယ်ပေါ့ဒီအောက်က equation နဲ့တွက်ရင်ပုံအဆင်ပြေတယ်ပေါ့ lock ထားပြီးတွက်ရင်အဲ့ဆိုရင် summary ပေါ့ရိုးရှင်းရှင်းလေးပဲဒီတစ်ပတ်လုံးအမှဘာလုပ်မှာလဲဆို POS တက်လုံးမှာ
POS တက်လို့မှဆိုကျွန်တော်ဒီအစ design တော့လိုက် hidden markov model ရှိရေပေါ့ hidden markov model မှာဘာရှိလဲ emission transition metric emission metric ဟောဒီမှာ transition emission လက်ထည့်ရမှာအာမျက်လုံးနဲ့မြင်လိုက်ပေါ့ရှုပ်နေလို့ကျွန်တော် metric a ရယ် metric b ရှိရေပေါ့အဲ့ဆို metric a ရယ် metric b ကိုဟိုတန်ဖိုးတွေဖြည့်မယ်ဖြည့်ပြီးအတန်ဖိုးဘာလို့မ design အထားထားမှာမဒီ problem ရှင်းရမှာတော့ဒီလို problem ရှင်းဖို့ဆိုရင် vector b algorithm လို့ရယ် vector b algorithm မှာဘာရှိလို့ matrix c နဲ့ matrix d ရှိရောဟုတ်မလား matrix c နဲ့ matrix d ကိုဖြည့်မယ်အဲ့ဒီမှာအဲ့ဆို matrix က၄ခုရှိပါ matrix a b c d matrix a b c d ရဲ့တန်ဖိုးတွေကိုဖြည့်မယ်ဖြည့်ပြီးတော့ပြီဆိုရင်ကျွန်တော် bus တက်လို့ရတယ်အဲ့ဒီပုံစံကြီးနဲ့ bus တက်လို့မယ်ပေါ့matrix c ရဲ့နောက်ဆုံးအစားကိုကြည့်မယ်ပြရရင်အရှိတကွတကွတကွ answer တောင်းလဲလို့တွားလိုက်မယ်အဲ့ဆိုရင် bus တက်လို့ပြီးသားဖြစ်သွားပြီအဲ့ဒါကကျွန်တော်ရှင်းအောင်ပြန်ရေးပြထားတာပေါ့အဲ့ဒါဒါကြတော့ခုနကကျွန်တော်ပေးတဲ့ example ရဲ့ဒီဆရာပေါ့ဒီဆရာတော်တော်မိုက်တယ်အဲ့တော့ကြည့်လိုက်ဒါသူ့ရဲ့ပြထားပါဘူးโอเคပြီးပါပြီ thank you and this never you don't know လောလောကြလားပြီးပါပြီ computer တက်တာတာတာဆရာပါဆရာပါဟုတ်တယ်အစကတော့ကျွန်တော် ls လို့မပြောသူ့ video ဘာနေမှာ ls လို့ပေးထားလို့ဒီလားနာမည်တော်တော်လေးအဆင်ပြေခုနကဒီမောင်လေးနောက်ဆုံး slide ကနည်း summarize လုပ်တာတော်တော်လေးအဆင်ပြေလုံးဝဒီ၄ခုဒီ metric လေးခုသွားပြီးတော့ light ရှာရကိစ္စပေါ့တော်တော်လေးမိုက်တယ်အစ LS ကဘာထင်လဲဆိုတော့ဒီ past of speech ကို LS က speech tag နဲ့ပတ်သက်တာတစ်ခုထင်တယ်အဲ့မဲ့တော့ तू ကအင်္ဂလိပ်စကားလုံးမှာ past of speech ကို noun တို့ verb တွေကို तू ပြောချင်တာအခုမှပြန်ပြီးတော့ data သိပြီဟုတ်တော့ဟုတ်တယ် speech speech recognition နဲ့ပတ်သက်တစ်ခုမြန်သူပြောမလားဆိုရင် LS ကတွေးတယ်ဒါပေမဲ့Para speech ဆိုတာအင်္ဂလိပ်မှာ language မှာရှိပါရဲ့လား grammar မှာလေ para speech ဆိုပြီးတော့ရှိပါရဲ့ noun တို့ verb တို့ဘာလို့ရှိတာလဲဆိုတော့အဲ့ဒါကိုပြောမယ်မထင်သားမိလိုက်ဘူးဒါပေမဲ့အေးပေါ်ကအခုက para speech ဆိုတော့အေးပေါ် speech recognition မှာလည်းတုံးနေပေါ့ဒါပေမဲ့ para speech ပေါ့နော် confusing တခုလေ confusing ဖြစ်တာအခုမှပြန်ပြီးတော့ para speech ဆိုတာ noun တို့ပြောတာကိုငယ်တော့ကအင်္ဂလိပ်စာလေ့လာခဲ့တော့ para speech ကိုလေ့လာခဲ့ရတော့အခုဒီဟာအဲ့ဒါပြောမယ်လုံးဝမထင်သားမိလိုက်ဘူးအဲ့ဒါကိုပြောတာပါလားကျန်တဲ့ question နဲ့မေးပါတော်တော်လေးတော့ရှင်းနေတော်တော်လေးကျေးဇူးတင်ပါတယ်မော်လေးသေချာလေး prepare လေးလုပ်ထားတယ်တော်တော်လေးတော့နည်းနည်းအနောက်ကလေအနောက်က slide လေးနည်းနည်းလေးကောင်းနေပါနည်းနည်းပြန်ပြီး recap ပြန်လုပ်လို့နည်းနည်းလိုတယ်လို့မြင်နေကိုယ့်ကိုယ်ပြောတာပါမောင်လေးပြောတာတော့တော်တော်လေးရှင်းသွားတယ်တချို့ချို့ဟာလေးဒါဒီသူကတတိချေချာလေးဖြစ်အောင်လို့ဒီ step တွေပိုင်းနေဒီ equation တွေနဲ့တွားလိုက်တာလေအမှန်တကယ်တော့ဒီ summary ရတော့ဒီတိုင်းပဲအဓိကကျွန်တော် problem ကြည့်မယ်ပါ POS step လောက်ရှင်းတယ်အဲ့ဆိုရင်ဒီအစ်စ်နေလိုအပ်တယ်ပေါ့ matrix a matrix b matrix c matrix d လိုအပ်တယ်ပေါ့အဲ့လိုအပ်ဆိုအတန်ဖိုးတွေဖြည့်မယ်ပေါ့အဲသူရဲ့လိုအပ်တဲ့ equation တွေဖြည့်မယ်ပြန်ဒီ equation ရဒါရခဲ့တယ်ပေါ့အဲ့လိုပုံစံပါပဲဒီဟာလေးတော်လေးရှင်းပါဒီ matrix လေးကိုအဲ့လိုမျိုးလုပ်ရမယ်ဆိုကိတာခုနကဒီ markov model ကိုလည်းသူရှင်းပြတာတော်လေးတော့ရှင်းပါတယ်အရင်ပြောနာမည်ရတာဟာပါဘာကြီးလားလူကြောက်စရာပါဒီ corona probability base ထားတာပဲပေါ့နော်ဒါဆိုတော့ probability ဟုတ်ပါ LS လည်းဒီဟာလေး probability map ကလည်း probability နဲ့ပတ်သက်တာတစ်ခုလေးလာတယ်မြင်လဲ share ပေးလိုက်မယ်ဆင်းတော့တော်လေးမဆိုးတော့မဆိုးကောင်းတော့ကောင်းတယ်ဒီ document လေးကိုလည်းဖတ်နေရပြင်လဲ share ပေးလိုက်ပါမယ် probability နဲ့ပတ်သက်ပြန်ပြန်လေးလာတယ် probability နဲ့ပတ်သက်တာတော်များမေ့နေပြီဆိုတော့လေဒီ course လုံးနေနေprobably တော့ရေးပါမယ်သိထားမျိုးအဲ့ဒါလိုက်လို့တောက်လို့ရော question တွေရှင်မကောဟုတ်တယ်မကောမော်ဒယ်အများကြီးတုံးတယ်ဒီ reinforcement learning မှာရောဒီ quantum computing မှာအစအကုန်တုံးတယ်ဒီ vitrib algorithm နဲ့အများကြီးတုံးတယ်ပြန်မှာဆိုဒီ LAN တွေအများကြီးရှိရတယ် LAN နဲ့မှာဘီဘယ် LAN ကတည်ရမလားဒီအတူဆုံးပေါ့ဒီ optimal ဖြစ်တဲ့အစအဲ့ဆိုရင် vitrib algorithm တုံးကြတယ်တော်တော်များတုံးတယ်ဒီမှာ NLP မှာမဟုတ်ဘူးဒီဒီမကောမော်ဒယ်ရဲ့ vitrib algorithm တခြားနေရာမှာလည်းအများကြီးတုံးကြတယ်ဟုတ်ကဲ့ပါကျုပ်တင်ပါလေတခြားလူရဲ့ question တွေအရှင်းမေးကြပါလို့နော်အဲ့ဒါဒီမှာ link လေးတစ်ခုရှိတယ်အဲ့ဒါစမနက်ကဖတ်နေတော်တော်လေးကောင်းတယ်ဗောတော့ intuition approach ကိုသူသိချာလေးပြောပြတာ probability နဲ့ပတ်သက်ပြီးတော့လေပြန်ဖတ်ကြည့်ပါအဲ့ဒါလည်းအဲ့ဒါလေးပြန်လုပ်ကြည့်နေတာမျက်စိတော်တော်လေးကောင်းကဲပါကျုပ်တင်ပါလေအဲ့ဒါဆိုအဲ့ဒါဆိုဒီနေ့ record ညဒီမှာပဲ stop လိုက်မယ်နော်မောင်လေးနော်ဟုတ်ကဲ့ဟုတ်ကျုပ်တင်ပါလေလို့နောက်ထပ်ကြရင်တွေ့ကြမယ်နော်ပြန်ပြီးတော့